ခွဲခံရတဲ့အကျဉ်းတွေပုဂ္ဂိုလ်တွေလည်းစိတ်ချမ်းသာဘူးပေါ့နော်။ဘာဖြစ်လို့လဲ။တန်ရုံးရှင်တို့ကျိုးတွေကခိုင်ကအောင်ရှင်တောင်ထားတဲ့အတွက်ဒီကျိုးတွေကိုမဖြတ်တော့နိုင်သေးပဲခွဲခွာလိုက်ရတဲ့အချိန်ခါမှာစိတ်ဆင်းရဲခြင်းဒုက္ခကိုယ်ဆင်းရဲခြင်းဒုက္ခဆိုတော့ဒီဒုက္ခတွေလည်းလာတွေ့တာနော်။ဒါကြောင့်ဒီနေရာမှာလဲဒီမရဏခေါ်တဲ့တေခြင်းတရားရဲ့ဒုက္ခအကြောင်းနဲ့ပတ်သက်တယ်နော်။ဒုက္ခထဒုက္ခရဲ့တရားဖြစ်ပုံနဲ့ပတ်သက်ပြီးတော့အစကရကအချက်ဖွင့်ထားတယ်နော်။မရဏသာဒုက္ခသောဝိရိဒ္ဓဘောဓိဣဌပဏဣဒံပိသယန္တာဒုက္ခံမရဏသာဒုက္ခဝိရိဒ္ဓဘောဓိဣဌမရဏသာဒုက္ခသောဝိရိဒ္ဓဘောဟူသောဤစကားယထမရဏမရဏတရားသည်တယံမိမိမရဏတရားကိုယ်တိုင်ကဒုက္ခဒုက္ခသည်ဤတံမိဤမရဏတရားသည်လည်းပဲတယံမိမိမရဏတရားကိုယ်တိုင်ကနဒုက္ခဒုက္ခမဟုတ်ပေ။ဒီချင်းတရားပြန်ပြီးဆန်းရှင်းကြည့်လိုက်တော့သူကိုယ်တိုင်ကဒုက္ခတော့မဟုတ်ဘူးနော်။ဒုက္ခတာပန္နဝုထုဘဝေနဒုက္ခတိယုတ်တံဒုက္ခတာဒုက္ခတရားဤဝုထုဘာဝေနတိယဝုထုဤအဖြစ်ကြောင့်ဒုက္ခတိဒုက္ခဟူ၍ဘဂဝန္တာမြတ်စွာဘုရားသည်ဟောတံဟောကြားတော်မူခြင်းဖြစ်ပေ၏ဒုက္ခရဲ့တိယဝုထုဖြစ်နေလို့ဒုက္ခလို့မြတ်စွာဘုရားဟောနေခြင်းဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဥစဉ်တို့သေတယ်ဆိုတာကတော့ဘဝတခုရဲ့လို့သတ်မှတ်ခံရတဲ့စိတ်အစဉ်နေရှိတယ်ရုပ်အစဉ်တန်းရှိသောအစိတ်အစဉ်အတန်းတစ်ခုကဒီဘဝဒီရုပ်တေကိုပြီးတွေ့ပြီးဖြစ်ပေါ်နေတဲ့နောက်ဆုံးရဆိုင်သွားခြင်းနော်တနည်းအားဖြင့်တော့အဲ့ဒီသုတိလို့ခေါ်တဲ့နောက်ဆုံးစိတ်လေးမှလည်းဖြစ်မှုကြည့်မှုပြတ်မှုရှိအဲ့ဒီပြတ်နေတဲ့သောစိတ်ကလေးရဲ့ပြတ်မှုဘင်္ဂလာကလေးကိုပဲမရဏဆိုပြီးဒီလိုခေါ်တာအဲ့ဒီမရဏပြတ်တဲ့အချိန်ခါလေးတစ်ခုဒီတကယ်ဒုက္ခတော့မဟုတ်ဘူးဟုတ်တယ်မလားဒီပြတ်နေတဲ့အချိန်ခါမှာပြန်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်သုတိစိတ်ဆိုလို့ရှိရင်လူသားတွေအတွက်ဒီပုဂ္ဂိုလ်လေးဖြစ်မယ်ဆိုရင်ပေါ့ဒီနော်အဲ့ဒီစိတ်ကလေးတွေမှာဉာဏ်ဒီပီတိတွေပါနေကြပါတယ်ဉာဏ်ပီတိပါတဲ့ဒီစိတ်ကလေးတွေထဲမှာရေပုံရအဖြစ်34လုံးရှိကြနော်အဲ့ဒီ34လုံးထဲမှာကာယကဒုက္ခလို့ခေါ်ဆိုအပ်တဲ့ဒုက္ခဝေဒနာစိတ်တွေလည်းမပါဘူးဒီတိကဒုက္ခလို့ခေါ်ဆိုအပ်တဲ့ဒေါမနတဝရဏနဲ့ရှင်နေတဲ့သိစင်းမှုဒုက္ခလည်းမပါဘူးနော်မပါတဲ့အဲ့တော့အဲ့ဒီနန္တရား34လုံးတို့ရဲ့သူဒီအချိန်ခါမှာပြည့်စုံဖြစ်နေတဲ့နန္တရား34လုံးတို့ရဲ့ပြည့်မှုသဘောလေးသာဖြစ်အဲ့ဒါလေးဒီကနေ့စဉ်းစားတော့ဒုက္ခမဟုတ်ဘူးလို့ပြောပါတော့နော်ဒါပေမဲ့လို့ဒီမရဏတရားဒီဒုက္ခလို့ခေါ်ဆိုအပ်တဲ့ဆင်းရဲခြင်းတို့ရဲ့တရားဝတ်ထုတော့ဖြစ်နေတယ်။ဒါကြောင့်မြတ်စွာဘုရားကဒုက္ခလို့ခေါ်ထားတယ်။ဘယ်လိုလဲ?မရဏတိကပိဟိတာရိတိကဝရဏပတိဝါဒိကိတအာတိတတိလောကဝိယသူရိရဏိတဟံတိ။မရဏတိကတေကြီးအနိနယ်ဖြစ်ကြကုန်သောဝါတိခြင်းလင်းအဆုံးအပိုင်းထားရှိကြကုန်သောမီးတဲ့ချိန်ခါကြမှာဒီဝရဏတွေထုံရင်းတော့သေခြင်းရဲ့အနိပဝံခြင်းမှာဖြစ်နေတဲ့ဝရဏသုံးဖို့သေခြင်းလည်းအဆုံးအပိုင်းချရှိနေတဲ့ဝရဏဒီဝရဏတွေကမရဏတိကဒုက္ခဝရဏစသည်ဖြင့်ဒီလိုနေရာမှာသုံးထားပါနော်ဒါကြောင့်မရဏတိကသေခြင်းအနိနဲ့ဖြစ်ကြကုန်သောဝါတေကာနိနဲ့ဖြစ်နေကြကုန်သောဝါတေခြင်းလည်းအဆုံးအပိုင်းချရှိကြကုန်သောသာရိရိကခန္ဓာကိုယ်ကိုဆွမ်းမိ၍ဖြစ်ပေါ်နေကြကုန်သောဝေဒနာပြီးဆင်းရဲတဲ့ဒုက္ခဝေဒနာတို့ဒီလည်းပဲပတိဝါတိလေဤဆင်းရဲပဲအရဟံဝါလိညာအရဟံဂိတကံယွေထာတော်အာဒိတာတိလောကဝိယလွန်စွာတောက်လောင်သောမြတ်မိရှုတို့ဒီကဲ့သို့သရီရန်ခန္ဓာကိုယ်ကိုနိဒဟံတိလွန်စွာလောင်မြိတ်ကြကုန်၏ကာယကဒုက္ခကိုဖော်ပြပြီဒေဂဏိကာလမှာသရဝတိခန္ဓာအင်္ဂနေပြီတော့အပုံမီးတွေဆက်လာနော်ခန္ဓာအင်းလေးကအမတန်ပူတယ်မျက်မင်းရှုပေါ့မျက်တွေကိုကြည့်ပြီးထုတ်ထုတ်ထားတယ်ရှင်းခါကတော်လန်ခီသွားတဲ့အချိန်ခါမှာဒီမျက်မင်းရှုတွေကန်ဆောင်ပြီးတော့မိတော့အဆင်းနဲ့အသုံးပြုပြီးခီးသွားကြရနော်အဲ့ဒီမှာအလွန်ပြင်းထန်စွာလောင်နေတဲ့မျက်မင်းရှုတိုင်းဟာ
Jauh lau ni dek cengkama abu cing awari cintan dulu be di kana ini mah. Negeri ni azab banjir ni dek. Negeri ni galak sesama kana engkau hidup bisu boh ni dek. Bulang sini dek duka urna dek aji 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 tak ni dek. Di duka urna muri ni dek dia nani dek bukuri dia ho ni dek bukuri sini ikan ni tu caya, no? Yabai labai adin adwe fadwe hengya bukuri le di dek si dek si. Nebai adwe fadwe yabai bukuri le si dek. Si me yutin jisin tabu sukaun, no? Tegak daye, tegak domiye, tegak siwaye seragara di ilo. Bejen ni asal banjir ni dah. Yang kau ni nari abian dah ni sejari dah. Acing kamera pakai ni mana? Mungkin ni mu, no? Okay. Pakai apa mana? Yang ni juga ni biru. Abian dah lawan agama. Abu cing awari agau ni dulu beri kena ini mana? Abu dah. Besar daya abu cing ni dah. So ini kata agau lagi, no? Neraka nama dan di na ubatan hak kali belawa domnata ubesadi. Neraka nama dan di na gayan hasyidah kiri nama asas si didoi. Ubatan hak kali dia akan galah belawa domnata aji kasih mencana bu domnata dia di ubesadi si boleh labi. Abi adam pulang labi sura gayga juga boleh. Ye go jin ni ikan yang orang mesra sih, yang berbukuri adat lanjut le dah hukum yang ni mesir sini bi ini ya. Mimi doya melan yang sih go lanjut le dah ini bi. Ini le tinggal macam apa go adat sejana malah sih sih malah sih sih bi. Agadang wada mekliana agadang baba agad agadang kali agadang wada mekliana agadang kudala agadang birudana. Kadang baba, kadang lada, kadang kevita. Ya wada bo, agada kalyana na, agada kudra na, agada virudha na na. Kadang baba na, kadang lada na, kadang kevita na, kadita kadita bisa kesami di dosa di pri dewa di urada ni ganda di samoha abesa di. Fabel. Hangadi kalyana ago dege kamu kudogo agada wada majuga milesa daga. Kudala ago daya kamu kudo dia ago agadang wadang majuga milesa daga. Hirudana jom berbuat apa dan rabe madam iya ago agadang wadang majuga milesa daga. Apa dan rawasnya duka jima tu songket yang pinhine dia kau seragaro. Asih amian zong dia dekuk kujo ina. Menyam punyam sebar. Aneh zong bermana apa pada bari menyam pada bari punyam jatia. Thuariya manyan diya dhika. Thu manyan yansi nide yunan tanda asinu khosu adya darwada ugo. Kwentanra usiya dukha du majaya on thongsong kentin pihende swa'a api uwa pahare. Dundiya agaudan swa'a ingaro. Vibadna nyanya phipahare. Manyan phunya yadi de onju bando lepe ma omnilu. Vibadna nyanya de yaukhemi sile. Thu vibadna nyanya diya thayliya ninja kirempo. Dudia buat ni jadi macam punya, ni bangun, ni mau buat ni ni, lupa si aman kanda. Dan dudia yang engkau sah, no? Agu dia dia, dan dia dah engkau sah, agu dia dia jadi baru. Tuma tak bangun, tuma di sekarang omi hub. Tuma di sekarang omi musra garo. Dedi dan omi ni jadi jadi, jadi kalau melayu jaga pun suhin lo agu dia. Sudah. Madem ini saja galam, ajaran tuh kuku jauh. Jin di benda itu kedu. Lihat dia biasa juga kan, soalnya di sana amuk ya, no? Malah lihat dia jam cikelu di sana kencing kan, soalnya dia ada dia gongsa aguar eh dia tuh. Guru di dalamnya, hari lo agu dayde kamu kudo di benda kuma ya juga masih buka, no? Masih buka itu juga hari lo. No, hangali kalian angkau hukudo go agada wada mabuge milesa daga. Hangali kalian ago daye kau hukudo go agada wada mabuge milesa daga. Kudala ago daye kudo dia go agada wada mabuge milesa daga. Biro dana jombe kue abe tanra bima damie go agada wada mabuge milesa daga. Pabang magamu agudogo gadang wadabyumah milesa daga.
လောက်တန်ရစကြံကြုံမှုကိုကတံဝဒပြုမမိလေစွာတကားဒိဗိတံမြင်နှွမ်းမှုအကုသိုလ်တရားကိုကတံဝဒပြုမမိလေစွာတကားတစ်ဖက်ကအကုဒိုက်တဲ့ကောင်းမှုတွေဘာမှပြုထားတာမရှိဘူးတစ်ဖက်ကိုလှမ်းကြည့်လိုက်တော့မကောင်းမှုတွေကပြုထားပြီးဖြစ်နေသည်ကဲကံဖြင့်မကောင်းမှုတွေကိုလွန်ကျူးထားပြီးဖြစ်နေတယ်ဝစီကံနဲ့လည်းမကောင်းမှုတွေကိုလွန်ကျူးထားပြီးဖြစ်နေတယ်မနောကံကြည့်လိုက်ကြတော့လေမကြံစီတဲ့မကြံစီတိုက်တဲ့မနောကံတွေကိုလွန်ကျူးထားပြီးဖြစ်နေတယ်။ကာယကံစင်ကြဲမှုမရှိဘူး။ဝစီကံစင်ကြဲမှုကလည်းမရှိဘူး။မနောကံစင်ကြဲမှုကလည်းမရှိဘူး။တစ်ဖက်မှာတစ်ဖက်မှာနော်။ဘာဖြစ်လို့မစင်ကြဲရလဲ။မစင်ကြဲနိုင်တဲ့လူလောကမှာမိမိကဝင်ရောက်ပြီးနေထိုင်နေတယ်။သင်္ခါလိတိတ။ခရုသင်ပုတ်တဲ့နဲ့တူတဲ့ဖြူစင်မြင့်မြတ်နေတဲ့မြမစီရခေါ်တဲ့အရှင်စံကတော့အညာတိတော်လူပေါ်မှာနေထိုင်တဲ့ငါကဲ့သို့သောပုဂ္ဂိုလ်သူအဖို့မလွယ်ပါလားဆိုတာသေကေလက်တွေ့ဒါရင်သမီးစည်းဝါးရေးနေတဲ့မှာကျင်းကြီးကျဆတ်နေတဲ့လူသားတူကတော့ကိုအကြောင်းကိုရိပ်မိပါတယ်နော်ခရုသင်ပုတ်တဲ့တော့တကယ်တမ်းဖြူဖွင့်နေအောင်စင်ကြယ်နေတဲ့တိလရရှိဖို့ဆိုတာကတော့အညာတိတော်လူပေါ်မှာမလွယ်ထားဘူးနော်အဲ့ဒီလိုမလွယ်တဲ့အတွက်ကြောင့်တဖက်ကိုလှမ်းကြည့်လိုက်တော့ဒီကဏ္ဍကာလမှာမကောင်းတဲ့အကုသိုလ်ကံကြီးရဲ့ဆွမ်းရင်အဟုန်လေးကအကျိုးပေးဖို့ရအခါခွင့်တင်လာတဲ့အခါနေဝင်ကံကြီးအချိန်ခါကာလမှာတောင်ရဲ့အရေးကြီးအရှိဘက်နဲ့တွဲလျက်ခိုပြီးဆွေးနေသလိုမကောင်းတဲ့ငရဲဆိုတဲ့ဂရိနမိတ်ကြီးကတွဲလျက်ခိုနေပြီအကျိုးပေးမဲ့မကောင်းတဲ့ပြုထားတဲ့အကုသိုလ်ကံရဲ့ဆွမ်းဟုန်ကြောင့်ဒီငနေကငရဲဆိုတဲ့ဂရိနမိတ်ကြီးကလည်းဆင်းလာခြင်းဖြစ်အဲ့ဒီလိုထင်လာတဲ့အချိန်ခါကျတော့မှခေါင်းကဝမ်းနေနေပြီ။ဟံဂါဒီပပမကောက်ဖို့ကိုကတံဝတပြုမှမီးလေစွတကား။ငါဒီလိုလုပ်ခဲ့တာတော့မှားပြီ။ငါဒီလိုပြောမိတာတော့မှားပြီ။အဲ့ဒီအခါကျမှနှုံတရရဘာထုမလဲ။မထုတော့ဘူး။အချိန်ကြီးလွန်သွားပြီ။အချိန်ကြီးလွန်သွားပြီ။နော်။အကျိုးပေးဖို့ရအခါအခွင့်ကျုံလာပြီဆိုရင်တချို့တချို့ကံကြီးဖျားရှင်တော့လည်းကျဲမလို့မရဘူး။ကဲမလို့ရတဲ့ကံမျိုးဆိုရင်တော့ဘုရားရှင်ကကဲပေးပါလေ။နမုနာဆိုအရှင်ကြည်ဝတ္တရှိ။ဘုရားရှင်ဘယ်လိုမှကဲလို့မရဘူး။အရှင်ကောက်ကာလိကဘုရားရှင်ဘယ်လိုမှကဲလို့မရနိုင်ဘူး။ဘုရားကဲလို့တောင်းမှမရနိုင်တဲ့ကံမျိုးဖြစ်ခဲ့ရင်ထိုကံကြီးကအကျိုးပေးပုံရတဲ့အခါခွင့်မှာအသင့်လာပြီးမြင့်ကျက်လာပြီးဆိုရင်ဘယ်လိုမှကြောင်းလို့မရနိုင်ဘူး။နော်။ဒါကြောင့်သိကြဖို့ကောင်းပါလေ။ကုလုံကြောင်လို့ရနိုင်တဲ့အချင်းခါလေးမှာဒီကာယကံလေးတွေစင်ကြအောင်ကြိုးစားဖို့ကောင်းတယ်။ဒီဝစီကံလေးတွေစင်ကြအောင်ကြိုးစားဖို့သိကောင်းတယ်။ဒီမနောကံလေးတွေစင်ကြအောင်ကြိုးစားဖို့သိကောင်းတယ်နော်။ဒီကံဒီမှာတော့အဖြေကပြေးပြီ။ဟံဃာဒီလောတ္တပပမကောင်းဖို့အကုသိုလ်ကံကိုကတံဝဒပြုမှမိလေစွာတကား။လောတ္တရက်ဆက်ကြံ့ကြုံဖို့ကိုကတံဝဒပြုမှမိလေစွာတကား။ဒိဗိတံဉာဏ်ဝမှုအကုသိုလ်တရားကိုကတံဝဒပြုမှမိလေစွာတကားဘောအိုအချင်းတို့အကတကလျာဏနံကောင်းမှုအကုလောက်တဲ့ကောင်းမှုကိုမပြုကြရအကုန်လေသောအကတကုသလနံအကုလောက်တဲ့ကောင်းမှုကုသိုလ်ကိုမပြုကြရအကုန်လေသောအကတပိရုဒ္ဒနံအကုလောက်တဲ့ကြောင့်မဲ့အဖွဲအဘဲပတန္တရာပိမဓမ္မရေကိုမပြုလုံကြရအကုန်လေသောကတ္တပပနာမကောင်းမှုကိုပြုပြီးဖြစ်ကြကုန်သောကတ္တလုဒ္ဓနာရက်စက်ကြံ့ကြုံမှုကိုပြုပြီးဖြစ်ကြကုန်သောကတ္တဒိဋ္ဌိတဏ္ဏဉာဏ်ဝမှုအကုသိုလ်တရားကိုပြုပြီးဖြစ်ကြကုန်သောသူတို့၏ယာဝတအခြင်းမြတ်လောက်သောဂတိမကောင်းနှင့်လာရောက်ရာဖြစ်သောဂတိသည်အတ္ထိရှိပေ၏တံခတိထိုမကောင်းမှုပြုသူတို့၏လာရောက်ရာဖြစ်သည့်မကောင်းသောဂတိသို့အဟံဃာတိပိစ္ဆာကိစ္ဆာမိလာရောက်ရာဖြစ်တော်အံဣတိဤသို့ကြံသည်စေကုပြီ၍သောထိုတ္တဝတိသောစတိဆိုရင်ရဲ့နေဤပရိဒီဝေတိကိုကျင့်ဤတည်း၍နေပြီဥရတာလိကန္တတိရှင်ပါစီတိမိတ္တိသမောဟအဘိသတိပြင်းစွာတူဝေခြင်းသို့ရောက်ရှိ၍နေပေ၏ဒီခြင်းကကြောင့်အကြည့်ကျဝန်းနေနေပြီအကြည့်ကျဝန်းနေနေတဲ့ဒီမျက်ရည်တွေကဒီအဘိသတ္တဝဆင်းရဲ့ဒုက္ခတိမှာသူ့ကိုထုတ်ဆောင်ကယ်တင်ပေးဖို့ရန်အတွက်စွမ်းအားရှိပါမလားဒီလိုဘယ်အချိန်ခါမှဒီစွမ်းအားတွေကိုအသုံးပြုလို့ရပါဘူးဘုလို့အစ်ကုလို့အစ်နော်မန္တုံညံတို့သေလောက်တဲ့မရဏန္တိကဝေဒနာတိကလည်းမကြောက်ရောက်ပြောင်းအချိန်ကြီးမှာဒီအဘေတန္တဝရှင်ဒုက္ခကြီးမှာထုတ်ဆောင်ကြင်ပြည့်နေတဲ့စွမ်းအားရှိတဲ့
သီလကျင့်ခြင်းသမာဓိကျင့်ခြင်းဘိညာကျင့်ခြင်းခေါ်တဲ့ဒီကျင့်ခြင်းတွေကိုအာရပါရဝဝကြီးကျင့်ထားဖို့မကောင်းဘူးလားဒီကောင်းတယ်ဒီချင်းဒီအကောင်းဆုံးနော်သေမဲ့အချိန်နဲ့မသေးခင်အချိန်ဆိုတာနှစ်ခုတိုက်တာလိုက်ရင်မသေးခင်အချိန်ခုအချိန်ယူတည်းဒီကောင်းတဲ့အချိန်ပဲနော်တခြားအရေးတွေကဘာမှအရေးမကြီးပါဘူးဘာကြောင့်သန္တရာခီကိုတစ်ဖက်ကလှမ်းမြော်ပြီးကြည့်လိုက်တော့ပြိဿုပ်ကသန္တရာခီကိုနောက်ထပ်ဒီထဲမှာနေရမဲ့ပုဂ္ဂိုလ်နှစ်ပေါင်းတရားဆိုတာကအမတန်မျက်စိမှိတ်ပြီးကြည့်ရမယ်အချိန်ခါကာလလေးပါနော်သန္တရာဘတ်တော်တို့အတွက်သန္တရာခီကမဆုံးသေးလို့နောက်ထပ်အနာကရှိနေအောင်မဆက်ရအောင်လို့ဆိုရင်ဘလောက်အနာကရှိမဲဆိုတာမပြောနိုင်ဘူးအတိတ်သန္တရာခီဒီအတွက်ရှိသလိုပဲလူမိုက်ဒီအတွက်သန္တရာခီးဟာလည်းရှိပါလေလို့ဘုရားရှင်ကိုယ်တော်ရင်ဖွင့်ထားတယ်။ဘာဖြစ်လို့လဲ။လူမိတ်ဆိုရကသန္တရာဝဆင်းဒုက္ခကအကျိုးအကျိုးကြောင့်လွတ်ရအတွက်ကြောင့်တရားကောင်းကိုသူကရှိဘူးရှာဖွေနေတဲ့ပုဂ္ဂိုလ်မဟုတ်ဘူး။သန္တရာဝဆင်းဒုက္ခမှနိမွန်ဈေမဲ့ကံဒီကိုယ်သာသူကပြုစုပြုထောင်နေတဲ့တရားတော်တစ်ခုချင်းကြောင့်ဒီလိုလူမိတ်အတွက်ကတော့သန္တရာဝဆင်းဒုက္ခမှဘယ်တော့လွတ်မယ်ဆိုတာအတိအကျပြောလို့မရဘူး။ဒါကြောင့်ဒီကောဘာလနာသန္တရာလူမိတ်အတွက်တဲ့သန္တရာခီးဟာရှိနေပါတယ်အနာကသန္တရာခီးဟာရှိတယ်အတိတ်သန္တရာခိဟာလည်းအနမတက်ကဆိုပြီးဘုရားရှင်ဟောထားတယ်လို့ပေါ့နော်မသိအပ်တဲ့အစရှိတယ်လို့အနာဂတ်သန္တရာခိဟာလည်းလူမိုက်အတွက်ကတော့ရှိနေတယ်ပြီးတော့ပြောချင်တာကဘာလဲနိဗ္ဗာန်အစိတ်30 50လို့ခေါ်ဆိုအပ်တဲ့ဒီဘဝတက်တန်းလေးကိုပဲနောက်ထပ်ရှိနေမလားအလုံးစီလျက်လာတဲ့မဆုံးနိုင်တဲ့အနာဂတ်သန္တရာခိအတွက်ပဲရှိမလားဒါကတော့ရွေးချယ်ရတယ်နော်ဘဝတစ်ခုကဒီနည်းအေကလက်ခံရတော့မှာဖြစ်တယ်။သန္တရာခီးကိုသုံးအောင်မလုပ်နိုင်လို့ရှိရင်ဘဝတစ်ခုကဒီနည်းအေကလက်ခံရမယ်ဆိုရင်သို့လက်ခံရမယ်ဘဝဒီနည်းလွန်လန်းတောင့်တအပ်တဲ့ဘဝမျိုးဟုတ်မဟုတ်ပြန်ဆန့်ရှင်းဖို့လိုနေပြီနော်။အခုလိုပေါ့။ငရဲအစရှိတဲ့နမိတ်ကိုထင်လာပြီ။အဲ့ဒီလိုထင်လာတဲ့အချိန်ခါကြတော့ဝမ်းနဲ့ကြေကွက်ပြီးတော့ပူဆွေးငိုကြွေးနေမှဆိုလို့ရှိရင်တော့ဘာအကျိုးရှိမလဲ။ကြောမရှိတော့ဘူးငရဲကိုကျင်းတည်အေကံသွားရဖို့အကြောင်းလေးသာဖြစ်သွားလိမ့်မယ်နော်ဒီပုံသာဟာငရဲနဲ့ချက်တယ်ပြောတော့မသိနဲ့ဘုက္ကလမှာလည်းဒီလိုပုံကိုယ်တွေကတွေ့ရပါတယ်နော်အဲပြောရတော့မကောင်းဘူးသူကအစင်ကလူကြီးရှိနော်အစင်မှာရှင်းဆရာကြီးတယောက်ရှိတယ်နာမည်တော့မပြောလို့ပါဘူးသူကကြက်တယ်သိဝန္ဒနာပါတချိန်သူကအကြီးကျယ်ဆရာကဒီကဏိကာလကြာတော့သူမျက်စိထဲမှာဘာတွေတွေ့နေလဲငရဲမိတွေပဲတွေ့တယ်လို့ထိုင်ကိုပါလေရောဟုတ်တယ်ဟုတ်လားနေရသုံးရမျက်စိထဲမှာငရဲမိကြီးပဲမြင်နေရတယ်သူပြုတ်တဲ့ကံကြီးကသူ့ကိုအကျိုးပေးဖို့ရအခါခွင့်ကနည်းနည်းလှုပ်ဆော်လာတယ်သို့တော့ကံကောင်းထောက်မှတော့သူကပြုံးနေသေးမတော်ပြန်အသက်ရှင်လာတယ်နော်အဲ့ဒီပုံစံမျိုးပေါ့ဒီလိုမကောင်းတဲ့နမိတ်တွေဆိုတာဒီကဏိကာလမှာထင်ရင်ထင်လာတတ်အဲ့ဒီလိုထင်ရင်ထင်လာတတ်တော့ထင်လာတတ်တယ်တော့မဟုတ်ပါဘူးနော်မကောင်းတဲ့နမိတ်ဆိုတာသန္တရာခီးမဆုံးသေးတဲ့တရားအတွက်ကတော့ကောင်းတဲ့နမိတ်ဖြစ်ဖြစ်မကောင်းတဲ့နမိတ်ဖြစ်ဖြစ်နမိတ်၃မျိုး၃မျိုးမျိုးကတော့ရှင်ယောဓမ္မတာပါပဲကံကမ္မနမိတ်ဂတိနမိတ်ခေါ်ဆိုအပ်တဲ့ဒီနမိတ်၃မျိုး၃မျိုးမျိုးရှင်ယောပဲဒီဟန္တာအရှင်မြတ်ဒီမှာတော့ဒီနမိတ်ရဲ့ရှင်နေဘွယ်အကြောင်းမရှိတော့ဘူးနောက်ထပ်သန္တရာခီးဆိုတာကမရှိတော့တဲ့အတွက်ဖြစ်ပါတယ်နော်ဒါကြောင့်အဲဒီလိုမြဲနမိတ်ကြီးစပြီးရှင်လာပြီးဆိုတဲ့အချိန်ကကြတော့မှအမတန်စိတ်မချမ်းသာတဲ့ဓမ္မတာတော့ဝိညာဉ်ဖြစ်ဒီလိုကာယိကဒုက္ခဝေဒနာရင်းသိမချမ်းသာတဲ့ဒေါမနတာဝရဏတိဒီဘာကိုအခြေခံပြီးဖြစ်ရလဲလို့မေးတော့မရဏခေါ်တဲ့သေခြင်းတရားကိုအခြေခံပြီးဖြစ်ရနော်ဒါကြောင့်မြတ်စွာဘုရားကနော်ဣတိဣမေတံဒွိဏံပိဒုက္ခနာဟုတုဘာဝိနာဒုက္ခတိဝေဒိတဗံဒီကာယိကဒုက္ခသတိတိကဒုက္ခလို့ခေါ်ဆိုအပ်တဲ့နှမျိုးသောဒုက္ခတို့ရဲ့တရားဝတ္ထုဖြစ်နေခြင်းကြောင့်ဒီမရဏတရားကိုလည်းဒုက္ခလို့ဘုရားကခေါ်ထားခြင်းဖြစ်တယ်လို့သိပါနော်ပါပါတာပါပါကမ္မာတိဤမိတ်တမနုပတ္တတောဗဒ္ဒဗဒ္ဒတာပတ္တဟံတတဝိယောကံပိယဝုထုကံပိယမနတယံဒုက္ခမနတအဝိသေတတောသဗ္ဗေတ္တာသဗ္ဗေတ္တံသာဘိယန္တံဒီဗန္ဒနိစေတနာတိကံဝိဒုက္ခမနမမနဟောတိဒုက္ခံတရိရတံအတ္တဇမပတိကရံဒုက္ခတိတတိတံယတောမရဏဝုထုတေနိတံဒုက္ခမိစေဝပါတိတံရှင်ရှင်ဆရာမြတ်ဒီမိတ်ဆိုနေတဲ့စကားလေးပါနော်။ဘာပြောလဲ
အဘိဇ္ဇာတိဓမ္မကတိဘာဘာကမ္မတိနိမိတ်တမကောင်းသောကမ္မနမိတ်အစရှိသောနမိတ်ကိုဝမကောင်းသောကံအစရှိသောနမိတ်ကိုအနုပါဒတောအဘမံတွင်မြင်ရသောမိယမာနတတေရောမိဆဲဆဲဖြစ်သောဘာဘာတလူယုံမာဤ၎င်းပြိယဝုဒုကံဖြစ်ရသောတတဝသင်္ခါရတိတရားဝုထုရှိသောဝိယောကံကွယ်ကွင်းခွဲခါရခြင်းကိုအပတဟံတတ္တတိမခံနိုင်သောမိယမာနတတေလူဆဲဆဲတေရောမိဖြစ်တဲ့ဘာဘာတလူယုံမာအ၎င်းမိယမနတတေလူဆဲဆဲတေရောမိဆဲဆဲဖြစ်သောဘဒ္ဒတလူကောင်းသူကောင်းဤ၎င်းမနတံစိတ်နှင့်ဖြစ်သောညာဒုက္ခအကျဉ်ဆင်းရဲတဲ့ဒုက္ခသည်ဟောတိဖြစ်၏ညာဒုက္ခအကျဉ်ဆင်းရဲတဲ့ဒုက္ခသည်အတ္တိဖြစ်၏ညာမီစဉ်းစားကြည့်ပေါ့နော်ဘုနဲ့ကဂတိနမိတ်ရှင်ယုံနေမဟုတ်သေးဘူးကမ္မနမိတ်လည်းရှင်တတ်တယ်ကံနမိတ်လည်းရှင်တတ်တယ်ဥစ္စနောသင်္ခင်ကမိမိကမကောင်းမှုအကုသိုလ်တွေကိုမုံဆွတ်လုပ်ပြီးတော့ပြန်စားခဲ့တယ်ပဲဆိုချက်ပါဆိုနော်ဒီလိုသင်္ခါမျိုးမှာမိမိကိုလည်းခွေးတွေအဆက်ရှိတဲ့ဒီလိုတရားတွေကနောက်ကနေဖြစ်ချက်မကွာလိုက်ပြီးကြိုက်နေတဲ့ပုံမျိုးတွေပေါ်ခြင်းလဲပေါ်လိုက်ဒါကမ္မနမိတ်အခြင်းအရာလေးတွေနော်ကံစရာကတော့မကောင်းမှုအကုသိုလ်ကံကိုလေကာလိကာလမှာအတိတ်တစ်ခါပြုနေတဲ့ပုံစံအနေထားအဖြစ်နဲ့ပေါ်လာတဲ့ဒါကမကောင်းတဲ့ပုံမကောင်းတဲ့ဘက်ကဆိုလို့ရှိရင်ငရဲရောက်မဲ့ပုဂ္ဂိုလ်အတွက်ငရဲနမိတ်ကြီးရှင်လာတယ်။တိရိစ္ဆာန်ဘုံဘွားရောက်တော့မဲ့ပုဂ္ဂိုလ်အတွက်ရှင်တော့တွေးရင်တောင်းရင်ကြီးရှင်လာတယ်။ဗိဓာဘုံဘွားရောက်ရောက်မဲ့ပုဂ္ဂိုလ်ဖြစ်ခြင်းနဲ့အမှောင်သူကြီးတွေရှင်လာတယ်။ဒီခါမှဒီအမှောင်သူကြီးကတေဂဏီမှာဘုံလာလာပြီးဆိုရင်ငါတော့ဗိဓာဘုံဘွားရောက်ရောက်မဲ့ဆိုတာကြီးနေပြီးပြီတော့နော်။တွေးရင်တောင်းရင်ကြီးတောအုပ်တွေစဉ်ဆိုနေတဲ့တောအုပ်တွေတွေ့လို့တေဂဏီကလာမှာအစ်စင်းကတွားပြီးတော့ညံ့တော့မကြည်နူးလိုက်ဘူး။ကြည့်နုလိုက်ပြီဆိုတော့ဘာဖြစ်မလဲဒီတော့တော့ပြောမွေးရအောင်နော်တရိစ္ဆာန်ဘုရားရောက်အောင်နမိတ်ပဲငရဲနမိတ်ကတော့ခဏကပြောခဲ့တဲ့အတိုင်းသင်ချပြီနော်ကောင်းတဲ့ဘက်ကလည်းအလားတူပဲဂတိနမိတ်ဆိုလို့ရှိရင်လည်းလူကြီးလူလောကရောက်မဲ့သရဝအတွက်အမိဝန်းရည်ဆိုတဲ့နည်းရနေတဲ့ကပလာရောက်အချင်းရှိတဲ့နမိတ်တွေရှင်နေတဲ့နတ်ရတုဂတိရောက်မဲ့သရဝကောင်းဖြစ်ခဲ့ရင်လည်းမိမိရောက်မဲ့နတ်ဘုံမင်းခန်းနေနတ်ကြီးလောကတွေလာပြီးရှင်နေတဲ့ကံဆိုလို့ရှိရင်တော့ကံထင်တဲ့တရားကတော့ဒီကဏိကာလမှာမိမိကသွန်းလှူခဲ့တဲ့ကံလေးကအကျိုးပေးတော်မူခြင်းဒီကဏိကာလမှာခန္ဓာကသွန်းနောက်ကတပံပြန်ပြီးတော့လှူနေတဲ့အနေထားအဖြစ်ပေါ်ခြင်းပေါ်လာတဲ့နော်အဲဒီလိုပေါ်လာခဲ့ရင်တော့အဘိနဝကရဏဝတိနဆိုပြီးတော့သံမြတ်မှာဖော်ပြထားပါတယ်ကံအာယုံထင်နေမယ်ကမ္မနမိတ်ဆိုတာကတော့ထိုကောင်းမှုကုသိုလ်ပြုခြင်းအခါတုန်းကဒီရှိခဲ့တဲ့လူပဲအလူကလူပဲဝတ္ထုဆိုတဲ့ဒီနမိတ်ကြီးပဲနော်ယောဂီတို့ရဲ့အတွေ့အကြုံရပြောရင်တော့ဒေဂဏိကာလမှာသူကအစီအောင်ကြီးဆွမ်းဆောင်ထားတယ်သူဒေဂဏိကာလသုတိစိတ်လက်ရှိဘဝပရိသန္ဓေစိတ်လက်ရှိဘဝဘဝင်စိတ်လက်ရှိဘဝသုတိစိတ်နော်ဒီစိတ်တွေအာယံကိုပြန်ပြီးဆန့်စစ်ကြည့်လိုက်တဲ့အချိန်ခါမှာအစီအောင်ဖြစ်ဘာလဲလို့မြင်တော့တတိယနေ့ကြောင့်ဆောက်လို့လူတိုင်းအချင်းခါမှာအခန္ဓာကျင့်ပါလေအချင်းခါတုန်းကထိုအခန္ဓာမှာဆင်ញင်ထားတာကပိတ်စုတဲ့အလုံးဆင်ထားဝဋ်ထားရတဲ့ကလည်းအလုံးအဖြူဝဋ်ထားအဲ့ဒီအဖြူရောင်နမိတ်ယူပါရုံပေါ့ဒီကဏိကလည်းမလားခင်းတယ်ဒီအဖြူကဘာဆိုတာကတော့နောက်ပိုင်းမရဏနာနဇောရှင်နန်းလေးကိုတိုးဆိုင်ပြီးမှဒီအဖြူကဘယ်လိုအဖြူဆိုတာတော့နောက်သဘောပေါက်တော့နော်ဒါကြောင့်ကောင်းတဲ့ဘက်မှာလည်းဒီကောင်းနေတဲ့ကံရဲ့ဆွတ်ရင်ကြောင့်ကံကမ္မနဲ့ဂတိနမိတ်ဆိုတာနမိတ်၃မျိုးထင်တတ်ပါတယ်နော်ခုတော့ဒီညမှာကဘယ်လိုဖြစ်နေလဲဆိုတော့ဘာဘာကမ္မတိနမိတ်တံမကောင်းသောကမ္မနမိတ်အစရှိသောနမိတ်ကိုဝါမကောင်းသောကံအစရှိသောနမိတ်ကိုအနုပတ္တတောအဖမံတွင်မြင်၍နေရသောမိယာမနာတတိရောမိဆဲဆဲဖြစ်သောဘာဘာတလူယုံမာဤ၎င်းမိယဝုထုကံခြေအတ္တတ္တဝသင်္ခါရလင်းတိယဝုထုရှိသောဝိယောကံကွေကွင်းခွက်ခါရခြင်းကိုအပတဟံတတ္တတိမခံနိုင်သောမိယမနတတိတို့မည်ဆဲဆဲဖြစ်သောဗဒ္ဒတလူကောင်းလူကောင်းသူကောင်းဤ၎င်းနှစ်မျိုးပေါ့တစ်ဖက်ကမကောင်းတဲ့ကံကမ္မနမိတ်ဂတိနမိတ်တွေထင်လို့တိတို့မည်ဆဲဆဲရှိနေတဲ့လူယုံမှာတစ်ဖက်ကတော့လူကောင်းသူကောင်းပဲဒါပေမဲ့လို့မိမိအမတန်ဖြစ်မြတ်လို့နေတဲ့သက်ရှိသက်မဲ့တတဝသင်္ခါရဒီနဲ့ကိုယ်ကွင်းခွက်ခါရမှာဆိုနည်းနည်းမှတိခဏနေတဲ့အစွမ်းအားမရှိဘူးခုနေခွက်ကြည့်တော့
ဘယ်နဲ့လဲဟမ်ဂုဏ်ဤတော့မခွဲနိုင်ဘူးဆိုလို့ရှိရင်သင်္ကန်းဤဆိုတာကဂုခွဲနေတာကနောက်တစ်ဖန်ပြန်တွေ့ရမယ်ခွဲနေပါသင်္ကန်းဤကလည်းခွဲနေဆိုတာကနောက်တစ်ဖန်ပြန်ပြီးတော့ဘယ်တော့မှမတွေ့ရတော့ခွဲခြင်းဖြစ်ခွဲရမယ်နောက်တစ်ဖန်ပြန်ပြီးမတွေ့ရတော့ခွဲခြင်းဖြစ်ခွဲရမယ်ဒီခွဲခွန်ဤကိုတချို့သိမခံနိုင်ဘူးသင်္ကန်းဤကြမှာသိမခံနိုင်တော့ဘာဖြစ်လဲမာနတံစိတ်၌ဖြစ်သောညာဒုက္ခအကျဉ်းဆင်းရဲဒုက္ခသည်အတ္တိရှိ၏အဝိသင်္သာတောမမင်းညာအဖြစ်ဝိဒုဇ္ဇမာနတမဏံထုသောအတ္တတိလောအနာဝေအယရှိကြကုန်သောဝါထုသောအတ္တတဘောရှိကြကုန်သောတပိသင်္သာပြီအလုံးစုံသောတတ္တဝါတို့ဤလည်းပဲတန်ဒီဗန္တနိစေရဏတိကအင်္ဂါနှယအစတ်တို့ဤဖွယ်ကြောင်းအကြောင်းတို့ကိုဖတ်တော်ခြင်းအစရှိသောအနဇံတိမခံအတိမခံနှိုင်းသောအပတိကာရမကုသအမကုသနှိုင်းသောသရီရဇံကို၌ဖြစ်သောယံဒုက္ခအခြင်းစင်ယဒုက္ခတိဟောတိစီဣဒံမရဏဣစင်ယဒုက္ခတိဣဒံမရဏဣတိခြင်းတရားတိယတောအခြင်းအကြောင်းကြောင့်ဣတတဒုက္ခတဣစေတတိကဒုက္ခကာယိကဒုက္ခနှမျိုးဣဥဒ္ဓတိယအကြောင်းတရားတိတိနာထောကြောင့်ဣတံဣမေခြင်းမရဏတရားကိုဒုက္ခမေဇေဝဒုက္ခဟူ၍တန်လျဘဂဝန္တမြတ်စွာဘုရားသည်သပတိတံဟောကြားပြတတ်တော်မူအပ်ပေ၏တစ်ဖက်ကိုလှမ်းကြည့်လိုက်တော့ခဏကမကောင်းတဲ့နမိတ်တွေတွေ့လို့ဝမ်းနဲ့ကြည်ကွင်းနေတဲ့စိတ်ထက်တစ်ဖက်ကိုကြည့်လိုက်တော့လဲမကောင်းတဲ့နမိတ်ကတော့မထင်သေးဘူးဒါပေမဲ့လို့အမတန်ချင်းမြနှုတ်နေတဲ့သတ္တဝါသင်္ခါရဒီနဲ့ကြွေကွင်းခွက်ခါရမှာကိုသိခံနိုင်တဲ့စွမ်းအားမရှိလို့ဆင်းရဲနေတဲ့စိတ်ထားဒါဆင်းရဲဖို့နော်နောက်တစ်ဖက်ပြန်ကြည့်လိုက်တော့ဘဝတစ်ခုနဲ့ဘဝတစ်ခုကိုဖြတ်တောက်ပြီးတော့ဆက်ဆက်ပြီးမယ်နော်ဘဝိဇာတနာဥပဒံသင်္ခါရကံအစရှိတဲ့အကြောင်းတရားတွေစွမ်းဟုံကြောင့်နော်နောက်ထပ်ဘဝတစ်ခုတော့ဖြစ်တော့ပြက္ခဏီမှာဒီဘဝကိုဖြတ်တော့မယ်ကံတခုကပေါ်လာတယ်နောက်ဘဝကိုဆက်သွင်းပြင်မယ်ကံတခုကပေါ်လာဒီဘဝကိုဖြတ်တော့ပြင်မယ်ကံရဲ့စွန့်ရင်ကဘာဖြစ်လာလဲအမတန်ပြင်းထန်တဲ့နာကျင်ကြိုက်ခဲသိုးသွအနေတဲ့ခြင်းရတဲ့ဒုက္ခဝေဒနာမျိုးမျိုးကိုဖြစ်စေတယ်ကြိုက်ကဒုက္ခကြီးပေါ်လာပြီအဲ့ဒါလောက်နာကျင်ကြိုက်ခဲပြီးအပြင်းအထန်ခြင်းရနေတဲ့ထိုးအခြင်းခါမှာစိတ်ကလည်းဆင်းရဲကိုယ်ကလည်းဆင်းရဲနေတဲ့ထိုးခြင်းကမျိုးမှမိမိရဲ့စိတ်ကိုကောင်းတဲ့အာယုံမှာပဲငါကြိုးစားပြီးဖြတ်ထားမယ်လို့အားခဲကြည့်နေရဟန်ပါမလားမရနိုင်ကြိုးတင်ပြင်ဆင်မှရဟန်ကြိုးတင်တယ်ကြိုးတင်ပြင်ဆင်မှုမရှိရင်မရနိုင်တော့ဘူးတစ်ဖက်ကလည်းမကောင်းတဲ့နမိတ်တွေထင်းနေလို့ဆင်းဆင်းရဲရာကတစ်မျိုးအမတန်ချင်းမြတ်လို့နေတဲ့တတ္တဝသင်္ခါရတွေနဲ့ကိုယ်ကွင်းခွက်ခါရမို့လို့ခွဲခွာရမှာမို့လို့မိမခံနိုင်လို့ဝမ်းနဲ့ကြည်ကွဲနေတာကအကြမျိုးခန္ဓာကိုယ်မှာတည်လောက်တဲ့ယောဂဝေဒနာတွေရဲ့ဒဏ်ချက်ကြောင့်အပြင်းအထန်အနှိမ့်ဆက်ခံရတဲ့ဆင်းရဲဒုက္ခရောက်နေတဲ့ကာယကဒုက္ခဝေဒနာတွေကအကြမျိုးအဲဒီလိုဒုက္ခအမျိုးမျိုးတွေကဝမ်းဝမ်းလဲပြီးတော့ညှဉ်းပန်းနှိမ့်ဆက်နေတဲ့ဒီအချိန်ခါမျိုးကြမှာမိမိရဲ့စိတ်ကိုမိမိကောင်းတဲ့အာယုံပေါ်မှာထပ်ထားမယ်လို့ကြိုးစားကြည့်ရင်အမှန်တန်ကက်ခဲသွားပြီဘာကြောင့်လဲသင်္ခာနိကလစိတ်တည်းကြီးလုံးပြော့နေပြီခန္ဓာအင်္ဂုနေလောက်တဲ့ဝေဒနာတွေကယောဂီနှင်းပန်းနှိမ့်ဆက်မှွေနှောက်ထားတဲ့အတွက်ခန္ဓာအင်္ဂါနဲ့အလုံးပြော့သွားပြီပြော့နေတဲ့ခန္ဓာအင်္ဂါမှာမိတွေ့ပြီးဖြစ်နေတဲ့ဒီအဖြစ်ဒီခန္ဓာအင်္ဂါမှာအတိတ်ကကံရဲ့စွန့်ရင်တက်တည်တော့ဖြစ်ပေါ်နေတဲ့ကံညော့ဖြစ်တဲ့ကမ္မဇ္ဇယုတ်တွေကလည်းအချင်းအဝါတော်တော်လေးယော့လာပြီကမ္မဇ္ဇယုတ်တွေရဲ့ဖြစ်နေတဲ့နှုတ်အချင်းအဝါတွေကနဲလာတဲ့အတွက်အကြည့်တက်တည်ကလည်းတော်တော်လေးယော့သွားပြီဒီကဏိကလပုဂ္ဂိုလ်ရဲ့မျက်လုံးကိုနားလည်တဲ့ပုဂ္ဂိုလ်တွေနှံ့ကြည့်လိုက်ရင်မျက်လုံးမှာအကြည့်တက်တယ်မရှိတော့ဘူးဆိုတဲ့တချို့ပြောလို့ရတယ်နော်မွဲချောက်ချောက်ကြီးဖြစ်လာတယ်အဲ့ဒီတော့အကြည့်တက်တွေကညော့နေလာပြီဆိုလို့ရှိရင်အကြည့်တက်တွေကိုအမှီပြုတ်ပြီးဖြစ်ပေါ်ရမယ်နန္တရားတွေအချိန်ဝအာရုံလာသိပြီးတော့အချိန်ဝမကောင်းတော့ဘူးလိုချင်တဲ့နေရာမှာစိတ်ကိုချက်ထားတော့မဖြစ်နိုင်တော့ဖြစ်နိုင်တဲ့နည်းမရှိဘူးလားဆိုတာရှိတယ်မသေးခင်ခုလိုအချိန်ခါတက်ကကြိုတင်ပြီးတော့မိမိရဲ့အစိတ်ကိုနိုင်နဲ့အောင်ဆုံးမထားခဲ့ရင်တော့ဖြစ်နိုင်တယ်။ဥပမာဦးဇင်းတို့ခဏခဏပြောနေတဲ့မဟာတုဒ္ဒနာအစစ်ကြောင့်မိမိတို့ရှိတယ်နော်။ကလေးဘွားနဲ့နှစ်ပေါင်းရှင်းတော်လေးတော်အင်းချင်းမင်းသားဘွားနဲ့နှစ်ပေါင်းရှင်းတော်လေးတော်မင်းစည်းစိမ်ကိုစေတဝရမင်းအဖြစ်နဲ့ခံစားနေတာကနှစ်ပေါင်းရှင်းတော်လေးတော်
ဒီနန်းစီစဉ်ကိုအစွန့်ပြီးတော့နန်းတွင်ထမ်းတော်ဥယျာဉ်အတွင်းမှာယနေ့အဝတ်ဖြင့်ကြောထွက်ပြီးတော့မေတ္တာဇန်နေကိုဝင်စားနေတာကနှစ်ပေါင်း 1ဇန်နေကိုနှစ်ပေါင်း၈တောင်း၄တောင်တိဝင်စားနေတယ်နော်အတ္တမုံသောကာလံကြောတိမေတ္တာရဲ့အကျိုးတရားတွေထဲမှာမတွင်မဝင်သိရခြင်းဆိုတဲ့အကျိုးတစ်ခုပါတယ်မေတ္တာဇန်ရနေတဲ့သရောကောင်းသားလျှင်မတွင်မဝင်သိရတာမဟုတ်ပါဘူးနော်ဘယ်ဇန်မဲရရဒီဇန်နေကတိတိတိုင်အောင်မလျှော့ကြပြဘူးဆိုရင်တော့မတွင်မဝင်သိရတာရှိဖြစ်ဒီဇန်နေကိုလည်းမိမိကထိုဇန်နဲ့ ဒီဇန်ဒီကိုလည်းမိမိကထိုဇန်နဲ့ဆိုင်ရာဖြစ်တဲ့ဘုံကိုရောက်လို့တဲ့ဥတီချက်ဖြင့်အညာစအလစားအညာစပေါ်ပွားထားတယ်ဆိုကြပါစို့နော်အဲဒီလိုပွားထားခြင်းမှာဆိုလို့ရှိရင်ဒီဇန်ဒီကအကျိုးပေးပေါ်ရအခါခွင့်သိနေခြင်းလည်းမတွင်မဝေပဲသိရပါတယ်နတ်တစ်ခုကတော့ဝိပဿနာဉာဏ်ပဲအထက်ကရာမြတ်မံကတော့နမရူပပြိစ္ဆေတဉာဏ်နဲ့ပြည့်စုံပရိကဉာဏ်နှစ်ပါးကိုဥတည်ပြီးတော့ဖွင့်ထားပါတယ်
ကခြင်းအနတ္တအခြင်းအနေကိုသူနဲ့တန်တော့တော့ကြည့်ပြီးသားဖြစ်ပါတယ်။ဘာဖြစ်လို့လဲ။ယုတ်ကလကလေးတွေကိုတခုတခုအတွင်းမှာတည်ရှိနေတဲ့ဗဒဝီအဘောတိသောဝါယောအစဉ်အနယတဩဇာခေါ်တဲ့သဘောတရား၈ခုလောက်ကိုတက်ခွင့်နေတဲ့ယောဂီတော်ကောင်းအဖို့ဒီသဘောတရား၈ခုတို့ဒီမဖြစ်ခင်ကမရှိခြင်းဖြစ်ပြီးတော့မရှိခြင်းဆိုတဲ့မရှိခြင်းနှစ်ခုရဲ့အလည်းကောင်းမှယာယိခိတ္တအဖြစ်ပေါ်လာတဲ့ဓမ္မတဘာဝတွေဖြစ်ကြတယ်ဆိုတာလောက်တော့ဒီပြီးသားဖြစ်နေတယ်။အနိစ္စအခြင်းအရာ၄ခုနော်ဒါကြောင့်အနိစ္စဒုက္ခအနတ္တအခြင်းအရာကပြည်တယ်တော့ပြည်ပြီးဖြစ်နေလို့ဒီနမရူပပြိစ္ဆာညာနဲ့ပြိစ္ဆာပရိကညာနှစ်ပါးရရင်လေသုလသတ္တဗံမြေကြောင်းလတ္တအတာတလတ္တပဋိဋ္ဌသာသနာတော်မှာထောက်ရတရားရရှိပြီးဖြစ်ကြောင်းဖွင့်ဆိုထားခြင်းဖြစ်ပါတော့ဒီညာနှစ်ပါးရရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမဒီယုံနာသင်္ခါရတရားတွေဖြစ်မှုပြည့်မှုဖြစ်ခြင်းပြင်းခြင်းဖြင့်အနိစ္စခန္ဓာရဖို့မပြည့်စုံတဲ့အတိတ်ကအခိုင်အမာနဲ့တရားအဖြစ်ဒီလေအတ္တမဟုတ်တဲ့အနတ္တသဘောတရားနော်ဒီလိုအနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားဒီပြည်ထောင်တော့ရှိနေပါတယ်မရင့်ကျက်သေးတာကရှိနော်ဒါကြောင့်အဲ့ဒီဝိပဿနာဉာဏ်ဒီကလည်းအတ္တမုံလောကာလံကရောတိဆိုတဲ့အတိတ်မတွေ့မဝေးသေးအောင်ရွတ်ဆောင်ပြင်နိုင်တယ်သွားအားရှိပါတယ်ဒါကြောင့်သိချင်းတရားကိုဒီနေ့ဒီနေ့တရားနာနေတဲ့ပုဂ္ဂိုလ်အလုံးရှင်းသင်ခဲ့ဖို့ဖြစ်တယ်အနည်းနဲ့အမြန်ပဲမလေးခင်မှာမတွေ့မဝေးသေးသေးနှိုင်တဲ့စွန့်အင်လေးတွေမိမိရဲ့ယုံနာတဏ္ဍာအစဉ်မှကိဝတ်ပြီးကြီးရှိနေအောင်ကြိုးတင်ပြီးတော့ရင်ဆိုင်ထားဖို့ကြိုးစားထားဖို့မကောင်းကြဘူးလားဒီကောင်းတယ်တကယ်ဒီပြည့်နဲ့ရင်ဆိုင်ကြတဲ့အချိန်ကကြတော့မှဘယ်တရားကိုလှမ်းနှလုံးသွင်းကြည့်လဲတရားတွေကမပေါ်ဟိုတရားလှမ်းနှလုံးသွင်းကြည့်လဲဟိုတရားကနှလုံးသွင်းလို့မရဘယ်တရားကြင်လိုက်ကြင်လိုက်အာကိုလောက်တဲ့အချိန်ကြီးမဆိုင်ခဲ့ဘူးဆိုရင်ဘာဖြစ်လာမလဲခொနကမရဏန္တိကခေါ်တဲ့ဒီကြည့်လေအဆုံးပိုင်းချာရှိနေမဲ့ယောဂဝိရဏတွေကလည်းအပြစ်ဆန်ဖြစ်နေတာ။ဒါဒီဝိရဏကိုခန္ဓာကြီးရှိအောင်ကခொနကတရားနဲ့ကိုယ်ကခုခံထားတယ်။တရားဘာဝနာအာယုန်နဲ့ဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးဒီနေ့အများတန်းကြိုးပမ်းထားတဲ့ပြတော်ကောင်းအဖို့ဒီဘာဝနာရဲ့စွမ်းဟုံကြောင့်ဒီဆင်းရဲတဲ့ဒုက္ခဝိရဏတွေပြည်သက်တောင့်သက်သာဖြစ်သွားတယ်။ခொနကသမင်းစားပြီးတဲ့ပုဂ္ဂိုလ်များမှာသမင်းစီရစ်နေတဲ့ဝေဒနာလောက်ပဲဖြစ်ဖြစ်လေဖြစ်တော့မယ်ဘာဝနာရဲ့ဆွမ်းဟုံကြောင့်အဲ့ဒီဘာဝနာဆွမ်းဟုံကိုတစ်ခါကခိုင်မြဲအောင်ပြည့်ပြင်ပြီးမထားခဲ့ဘူးဆိုလို့ရှိရင်တော့သူပုဂ္ဂိုလ်အဲ့အတွက်ဒီကဏိကာလမှာမရဏန္တိကခေါ်တဲ့သိချင်းလေအဆုံးပိုင်းချာရှိမယ်ဒီဆင်းရဲတဲ့ဒုက္ခဝေဒနာတွေကအပြည့်ဆန်ဖြစ်တော့နေဆက်လိုက်တဲ့အချိန်ခါမှာအမတန်ပြင်းထန်တဲ့ဆင်းရဲဒုက္ခဝေဒနာတွေကိုလည်းခံစားရအောင်သူပုဂ္ဂိုလ်ဒီကြတဲ့မှာသွေးမြင့်တဲ့ကံတခုကုသိုလ်ကံတခုအကုလောက်တဲ့ကုသိုလ်ကံတခုကိုစနစ်တကျထူထောင်ထားမှုမရှိကြဘူးဆိုရင်လည်းတနည်းအားဖြင့်ပြောခဲ့ရင်ပေါ့မကောင်းတဲ့အကုသိုလ်ကံဒီကအကျုပ်ပြီးပုံရအခါခွင့်သိလို့မကောင်းတဲ့နိမိတ်တွေရှင်းလာပြီဆိုရင်လည်းသိမချမ်းသာမှုသမ္မတတတရားတွေဖြစ်အောင်မိမိအမတန်ချင်းမြတ်လို့နေတဲ့တတဝသင်္ခါရအဒီနဲ့နောက်ဆုံးမတွေ့တော့ခွဲခြင်းချင်းခွဲရတော့မယ်ဆိုတော့လည်းအမတန်ပြီးမခံနိုင်ဖြစ်နေပဲအဲ့ဒီလိုကိုယ်ဆင်းရဲတဲ့ဒုက္ခဆင်းဆင်းရဲတဲ့ဒုက္ခတွေနဲ့ဘဝကိုအဆုံးသတ်သွားခဲ့ရင်တော့ဘာဖြစ်မလဲ
ဒီဘဘေဝနိဝိန္ဒဟုစိတ်မှာစွတ်ကတတိချက်လို့ဒီလိုပြောဆုံးပါတယ်နော်ငါကတော့တမောဟတန်လုံးဖြင့်ဘဝတကုအဆုံးသတ်သွားခဲ့ရရဲ့တော့အပေလေးပါးဒီနိဩနိအိလို့သာစိတ်မှာစွတ်ကတတိချက်ပြီးသဘာဒါကြောင့်ကိုအိုကိုအိမ်ကိုပြန်သွားခြင်းညာလေးလားဟမ်မသွားခြင်းဟောနောက်ကပြန်တတ်ဒီကိုဘယ်လိုတော့ကိုအိမ်ကိုပြန်သွားခြင်းညာလေး ဒီဘဝအိမ်ကိုပြောတာဖြစ်ခုနော်အပယ်လေးဘုံဆိုတဲ့အိမ်ကဒရဝရီအမြင့်နေတဲ့အိမ်သုဂတိသန္ဒရာဆရာကတော့ခဏလေးခိတ္တခဏလေလာရတဲ့အတူတရဝန်ဒီမန္ဒရာကြီးကြီးလိုက်မှအပယ်လေးဘုံမှာအနည်းညကြအေးဒါကြောင့်ဒရဝဒီအမြင့်နေခင်ရအိမ်ကြီးတစ်ခုကိုလက်ညှိုးထိုးပြပါဆိုရင်တော့အပယ်လေးဘုံပဲလက်ညှိုးထိုးပြနော်အဲ့ဒီအပယ်လေးဘုံဆိုတဲ့အိမ်ကြီးကနေပြီးတော့မိမိကို လာပါလာပါဆိုပြီးတော့ပြန်ပြီးတော့ဖိတ်ခေါ်နေလိုက်နော်ကျွတ်တင်ပြင်းစင်မှုမရှိခင်ဒါကြောင့်ကျွတ်တင်ပြင်းစင်မှုလေးတွေရှိဖို့မကောင်းဘူးလားသိကောင်းနော်နောက်တစ်ခုအပိစ္ဆဒိတမကတိဝတ္တကဝတ္တကပိစ္ဆမိတ္တသလောသောယံသူတို့ဒီဩတာရအပေါ်အကြကိုဩကတံအခွင့်အလံကိုခွေတံတော်ရှာမိကြကုန်၏အဝိဇ္ဇရံဒီဝိယလက်လက်ကြကုန်တကယ်တော့တတ်တာတို့အတု ဣမနိဇာတိသရမရဏာနိနာမဣဇာတိသရမရဏတို့ဤကဣမေတံတတ္တနံဤသတ္တဝါတို့ဤတဏ္ဍာနံဩန္တရံအခွင့်အလံအကြအပကိုကိုယ်တဏ္ဍာနိရှာမိကုန်ဟိအဝိစရံတိလှဲ့လှဲ့ကြဆာ၍နေကြပေကုန်ဤပြန်ပြီးတော့ဆင်းပြီးဆက်ဖြစ်ပြီးလိုက်နော်ဒီဇာတိခေါ်တဲ့ပြိတ္တန်တိနည်းရတဲ့တရားသရခေါ်တဲ့အိုရတဲ့တရားမရဏခေါ်တဲ့ဒီတိတရားဣန္ဒြေကဖြစ်နေလေ ရဝတိမှာဝတ္တကပိစ္ဆမိတ္တဝိယနောက်ကနေတန်လျက်မိုးပြီးတော့ထက်ချက်မကွာလိုက်နေတဲ့အသေးသက်မယ်လို့မိတ်ဆွေအတုအယောင်ဆောင်နေတဲ့လုဒ္ဓသမကြီးရဲ့တိတ်ကျူတယ်သူတို့ကအခွင့်ရရင်တတ်ကြတယ်ဘယ်လိုအခွင့်ရရင်တတ်ကြမှန်းလဲလို့ပြီးတော့ဣမာနိဇာတိသရမရဏာနိနာမဣဇာတိသရမရဏာပြတော့ဤဒီကဣမေတံတတနံဣသတ္တဝါတို့ဤတန်တန်၌ ဝရကပိစ္ဆမိတ္တသလောသောယံသူတို့သည်ဩတာရအပေါ်အကြအခွင့်အနံကိုကဝေတံတော်ရှာမိမြဝိစရံတိယထဝိစရံတိဝိယလက်လက်ကျဲစားရနေထိုင်ကြကုန်တကဲ့သို့ယုံဤသူဩတာရံသဗ္ဗုယံအပေါ်အကြအခွင့်အနံကိုကဝေတံတော်ရှာမိကြကုန်လျက်ဝိစရံတိလက်လက်ရနေကြပေကုန်၏ဘဲခြင်းကမှဒီသဘောသိမလဲသင်မဲ့အချင်းအခါအကြအပေါက်ကလေးကိုနှမ်းမြော်ပြီးသူတို့ကရှာဖွေပြီးနေကြတာနော် ဒါဒီရဇရာယမရဏဘယ်လိုရှားဖွေနေလဲလို့ပြီးတော့ယန္တာဟိပုရိသတ္တဤသူပိစ္ဆမေတေတုဩတာရပ္ပခေတုဝိစရံတေတုဧကောဝတိယအဟံအတုကာရိညတနာမဝဏကတိတဝဧတအာဒါယတထကမိတာမိဣဒ္ဓမေရှံဒုက္ခရဏတ္တိတိယန္တုသုံးဦးရှိတယ်ဆိုချက်နော်ယန္တုသုံးဦးကဘာဖြစ်လဲ ဘုရင်သာတရားကြာဤသူသုံးယောက်ကုန်သောပိစ္ဆမိတ်တေသူယံသူတို့သည်ဩတာရပ္ပခေတုအပေါင်းအကြကိုရှုမြင်ခြင်းရှိကုန်၏ဖြစ်ပေသဘုအခွင့်အလန်းကိုနည်းနည်းလက်ပြီးချောင်းကြည့်ယံသူသုံးဦးကသဘုအခွင့်အလန်းကိုလိုက်ပြီးချောင်းကြည့်နေတယ်ချောင်းကြည့်နေတဲ့အခါကျတော့ဘာဖြစ်လဲဝိဇရံအပေါင်းအကြကိုရှုမြင်ခြင်းရှိကြကုန်၏ဖြစ်ပေဝိဇရံတေသူလှဲ့လှဲ့ကြဲစားရနေကြကုန်တတ်သော ဤသူမိစ္ဆာမိတ်တေသူယံသူသုံးယောက်တို့တွင်ဤကောတယောက်သောယံသူကဝရိယပြောဆိုလျာဤယံသူတယောက်ကတော့ပြောပြီဘိဝရိယအဘဲသို့ပြောဆိုလေသည်နှင့်ဟံဃာသည်အတုကအရိညတနာမှာထိုမိသောတောဥဝဏ္ဏကုန်ကျေသူကိုကတိတော်ပြောကြားပြီး၍ဣဒံဤအကောင်ကိုအားဒါရခေါ်ယူခဲ့၍တထထိုတောဥသို့ကမိတံမိသွားပြီအံ ဣဒ္ဓဣတောဟုသောခေါ်ယူသောခြင်းကိစ္စနဲ့မေရှံငါဤဒုက္ခရံခင်းစွာပြုခဲ့လုံငန်းကိစ္စရသည်နတ်ဒီမရှိကဲတောကြောင့်တောကြောင့်နော်တောဟုခလေးတက်ခုလက်ညှိုးထုတ်ပြီးတော့ဒီတောဟုမဘလို့တရားဝဲကောင်းတယ်ဒီတောကြောင့်တောင်းကြောင်းကဘလို့စိတ်အေးကြမဲ့ကောင်းတယ်ဆိုပြီးတော့တောဟုတောကြောင့်တောင်းကြောင်းတို့ရဲ့ဂုံကျေးဇူးကိုချီးမွမ်းပြီးတော့နော်ငါဒီပုဂ္ဂိုလ်ဒီအကောင်ကိုဒီယန္တုကိုငါရောက်အောင
ပြောပြီးရန်သူတယောက်ကနော်နောက်ရန်သူတယောက်ကဘာပြောလဲဒုတိယဝတ္တိယဟန္တဝအေတံခေတဝကတ္တကလေးပောထေတဝဒုက္ခလံဂရိသမိအထမေဇံဒုက္ခရဏတ္ထိတိဒုတိယနှစ်ယောက်မြောက်ရန်သူကဝတ္တိယပြောလျာဤ
ကိဝန္တေယအဘေတို့ပြောလျာတနည်းဟံဃာတိတဝတိဣဒံဤအကောင်းကောကေတဝခောယုကေရကတကာလေတောတို့ရောက်တဲ့အချိန်ကာလ၌ဝတိတဝပုခရေတုက္ကလအာမရှိဒီကောကရိတမီပြုပေအထာဤကအာမရှိအောင်ပြုလုပ်ခြင်းလုံငန်းကိစ္စရနေမေဇံကအဲ့အတွက်ဒုက္ခံခိုင်းတဲ့ပြုဝယ်ဒီနတ်တိမရှိပေဣတိဤတို့ဝတိယပြောဆိုလျာဤ ဒုတိယရံသူကြောက်ကတော့ပြောပြီကဲမင်းတော်တဲ့ကိုရောက်အောင်လာဒီကောင်ခေါ်လာခဲ့တော်တဲ့ရောက်လို့ရှိနေပြီကောင်ကပုဂ္ဂိုလ်နှင်းဆက်ပြီးတော့အမရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်ပြုလုပ်ဖို့ငတ်တောင်းထားငါဘာမှဒီလုံငန်းကိစ္စမှာဝန်မလေးဘူးတဲ့နော်ကဲတတိယကြောက်ကလည်းကြောက်ပြန်ပြီတတိယဝရိယတရားဣဒ္ဓသမိဘောဓိတဝါဒုက္ခလေးကတိဒိဋ္ဌိနာအသိနာတိပိစေရနာနာမမေသံဘာရောဟောတုတိတေဩဝ
ရပြောဆိုပြန်ဤဘယ်လိုပြောလဲဟံဃာတိတရားတင်ဤဧတတမေဤကံကောပုဒ္ဓေတဝါရိုက်ပုံညင်းဆိုင်ရဲ့ဒုက္ခလေးအမရှိတိကိုကတိပြုအပ်ခဲ့ဤသောအိနေနာထက်လက်သောအတိနာတန်လျက်ဖြင့်ဒီစေတနာနာမဥက္ကံကောဖြတ်ခြင်းဖြင့်ဒီမေသင်္ဃာဤဘာရောတဝန်တိဟောတုဖြစ်ပါစေဤတိဤသို့ဝတိယပြောဆိုလျာဤနောက်တယောက်ကတော့ပြောပြီကဲသင်ရိုက်ပုံညင်းပန်းလိုက်လို့အာနွယ်နေတဲ့အချိန်ခါမှာအာနွယ်အောင်ပြုပြီးတဲ့အချိန်ခါမှာဒီပုဂ္ဂိုလ်ရဲ့ခေါင်းကိုတန်လျက်နဲ့ချက်ချင်းဆိုတဲ့လုံငန်းရကတော့ငတ်တောင်ထပ်ပြီးတော့ဒီလိုပြောကြတယ်ရော့ပြီးတဲ့အခါမှာသူတို့ပြောဆိုတဲ့အတိုင်းနဲ့ဒီ၃ယောက်ကအလုံးပြုလို့ကြပြီပြုလို့ကြသိပြီသာသာကြောနော်ဘာဖြစ်လဲတထပထမပိစ္ဆမိတ်တာအရိညာဝဏ္ဏကိတ္တဝတ္တအာဒါယတထကတကလောဝိယသူဟိဇာညာတိမန္တလကြောဒီကတိတဝါယထာကတ္တရှိဒီခတာပဏ္ဏနာမသတိယကိစ္ဆံတထထသောယောသောယံတုတို့ပြန်ပထမပိစ္ဆမိတ်တာကျေဥစွာသောယံတုဤအရိညာတသောအုပ်ဤဝဏ္ဏကုံကျေစုကိုကတိတဝါပြောပြပြီး၍တန်ထိုယောက်ျားကိုအာဒါယခေါ်၍တထထိုတော့အတွင်းသောကတကလောဟိယသွားရအခါကဲ့သို့သူဟိဇာညာတိမန္တလတော်မိမိအပေါ်၌စိတ်ကောင်းနှလုံးကောင်းရှိကြကုန်သောသူမျိုးအပေါင်းမှန်ဒီကတိတဝါဆောင်ခြင်း၍ဘာပြောရလဲဘဝဟောင်းကနေဆွမ်းနေလားနော်ဘဝဟောင်းမှာဆွမ်းခြင်းတကယ်တော့ဖြစ်ရဲ့ယတ္တကတ္တစီအမမရှိသောတကုသောဘဝတိနိုင်နိဗ္ဗာန်ပဏာနာမှာဖြစ်စေခြင်းမြည်တိဇာတိယဇာတိဤကိစ္စလုံငန်းကိစ္စပဲဒီတော်ရဲကိုအရခေါ်နေတဲ့ပုဂ္ဂိုလ်ကဲ့သို့ဇာတိကိုသဘောထားရမိမိအမတန်ဆင်းရဲလို့နေတဲ့မိမိအပေါ်မှာစိတ်ကောင်းနှလုံးကောင်းရှိနေတဲ့မိဟောင်းဆွေအောင်နေခံကနေအတင်ဆက်ထုတ်ခေါ်လာပြီးတော့မှကြောက်အောင်တဲ့ကိုဇာတိခေါ်တဲ့ပရိဒန္တင်တည်နေခြင်းတစ်ခုကဖြတ်ပြလိုက်တာတောအုပ်တစ်ခုရောက်သွားပြီနော်တောအုပ်ထဲရောက်သွားပြီတဲ့အခါကျတော့ဘာလို့လဲဒုတိယတာဘောဓိတဝါဒုက္ခလကရဏဝိယနိဖတာခန္တိတုနိပတိတဝါပရာဒိနာမင်းသပရယနာဘာဝကရဏစရာယကိစ္စံအိုခြင်းတရားကဒီနေရာမှာဝင်လာပြီနော်ဘယ်လိုလဲဒုတိယတန်2ယောက်မြောက်သောယောက်ျားဤဘောဓိတဝါရိုက်ပုံညှဉ်းပန်းနှိမ့်ဆက်ပြီးရဒုပလကရဏဝိယအာမရှိအောင်အာမရှိသည့်အဖြစ်ကိုပြုခြင်းကဲ့သို့နိဗ္ဗာန်တခဏီသူဘောဓိဝေဖြစ်ပြီးသောခန္ဓာတို့၌ဒီပတိတဝါကြာ၍ဝါအို၍ပရာဒိနာမင်းသာပရယနာဘာဝကရဏသူတို့ဘာနှင့်စတ်သောဖြစ်ခြင်းရှိသည့်အဖြစ်ညောင်းသောဟုသောလေလျောင်းရာရှိသည့်အဖြစ်ကိုပြုခြင်းသည့်သရာယသရာဤကိစ္စံလုံငန်းကိစ္စရပေသည်ဒုတိယပုဂ္ဂိုလ်ကကြောရဲရောက်လာတဲ့ပုဂ္ဂိုလ်ကိုအာနွဲ့အောင်အာမရှိအောင်ညှဉ်းပန်းနှိမ့်ဆက်သလိုပဲသရဝတ္တဥဒ္ဒရာဇာတိခေါ်တဲ့ပြိတ္တန်ဒီနေချင်းတရားခန့်နေပြီးတော့ခန္ဓာ၅ပါးကိုဖြစ်အောင်ကြိုးပမ်းပြီးဆောင်ရွက်ပေးလိုက်ပြီးတဲ့အခါဖြစ်ပေါ်လာတဲ့ဒီခန္ဓာ၅ပါးတစ်ခါနောက်ဆုံးဘာဖြစ်လာလဲနော်သူတို့ဘာနဲ့စက်တော့ဖြစ်ချင်းရှိတယ်ကိုဟကုထမဲဆိုမထနိုင်ဘူးကိုယ်ဟာကိုထူလို့ရှိရင်ထူလို့မရနိုင်ဘူးကိုမင်းတရားကိုအိုးချင်းစရာတရားကသိချက်လာနော်ဂရင်းညောင်ဆုံးနေလဲလျောင်းရာရှိနေတဲ့ဘဝတစ်ခုနောက်ဆုံးရောက်ပြီးသွားအမတအာနုသွားဒုတိယဖြစ်တဲ့ယန္တုကနေပြီးတော့တော်ရဲရောက်လာတဲ့ပုဂ္ဂိုလ်ကိုအာနုအောင်ပြုလို့ဒီစရာတရားကသရဝတ္တဥကိုခန္ဓာ၅ပါးရရှိနေတဲ့ဒီသရဝကိုအမတအင်းအားရနေပါတော့အောင်ပြုလို့ပြည်တယ်ဒီကကြီးတွေအဲ့ဒါသဘောပေါက်ကြလားဟုတ်တရားအထုံးနေတဲ့ဓမ္မကြီးရောနည်းနည်းလေးအားမရှိဘူးနည်းနည်းလေးမူးလာပြီဆိုတာဖြစ်ငါယောဂတစ်ခုခုကြောင်းလို့ဒီလိုသင်နေတယ်ဘာယောဂပူတဲ့ယောဂပဲအိုးလာပြီဆိုလို့ရှိရင်ဒီယောဂတွေဟာဝင်လာတာပဲ
ဇရာတရားကိုအခြေခံပြီးဖြစ်ပေါ်လာနေတဲ့ဒုက္ခပဲ။အိုလို့ဖြစ်ပေါ်နေတဲ့ယောဂါတွေဟာဘာကြောင့်အိုရတယ်လို့ပြီးတော့အိုစေတတ်တဲ့အကြောင်းတရားတွေကိုမြင်ပြီးတော့ထူထောင်ထားတာ။နော်။ရူပံဘိကဝေအနိစ္စယောဂိဟေတုယောဂိပစ္စယောရူပတ္တဥပါဒယသောဘိအနိစ္စ။အနိစ္စတံဘုဒ္ဓံဘိကဝေရူပံကုတ္တောနိစ္စံဘုဒ္ဓတိ။ ရုပ်ဘံဘိကဝေဒုက္ခယောဂိဟေတုယောဂိပစ္စယောရူပတ္တဥပါဒယသောဘိဒုက္ခဒုက္ခတံဗုဒ္ဓံဘိကဝေရူပံကုတောသုခံဘောဟိတတိရူပံဘိကဝေအနတ္တယောဂိဟေတုယောဂိပစ္စယောရူပတ္တဥပါဒယသောဘိအနတ္တအနတ္တတံဗုဒ္ဓံဘိကဝေရူပံကုတောအတံဘောဟိတတိယုတ်တရားကြီးတဲ့အနိစ္စမန္တေဒုက္ခမန္တေအနတ္တမန္တေဘာကြောင့် ဒီယုတ်တရားကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုယ်တိုင်ကအနိစ္စတရားနဲ့မှန်တဲ့ဒုက္ခတရားနဲ့မှန်တဲ့အနတ္တတရားနဲ့မှန်နေတယ်။ဒါကြောင့်အနိစ္စဒုက္ခအနတ္တဖြစ်တဲ့ဒီအကြောင်းတရားတွေကြောင့်သင်္ချာဖြစ်ပေါ်လာရတဲ့ဒီယုတ်တရားကြီးဒီဘယ်မှာလဲအနိစ္စဒုက္ခအတ္တဖြစ်နိုင်ပါမလဲဒီလိုဘုရားဟောတာနော်။ဒါကြောင့်မိမိကဒီအနိစ္စဒုက္ခအနတ္တသိစေအေကံဖြစ်နေတဲ့ဒီယုတ်
တဲ့အကြောင်းတရားတွေကိုပြောနေတယ်။ဘာတွေပြောခဲ့။ဘုန်းကြီးတွေဆုံးလုံးတယ်။ကျောင်းရင်းဆောက်ပြီးကျူတယ်။တရားရင်းနာယူတယ်။တရားရင်းအထုတ်တယ်ဆိုကြပါစို့။ဒါကောင်းတဲ့ဘက်။မကောင်းတဲ့ဘက်ကလည်းသူ့တဲ့တတ်တဲ့သူစီစီမတရားယူတဲ့စက်တီးဖြစ်မကောင်းတဲ့အဖြစ်ချက်ကိုလုံးပြချက်။အဲဒီကောင်းမှုကုသိုလ်ဆိုနေတဲ့ကောင်းမှုကုသိုလ်ကိုပြုလုပ်နေတဲ့စိတ်အစဉ်တွေကြည့်လိုက်တော့လေအနိစ္စတရားဒုက္ခတရားအနတ္တတရားပဲ။မကောင်းတဲ့သို့တဲ့တချင်းစားတဲ့လုံငန်းခွင်တွေကိုလွန်ကျွနေတဲ့စိတ်အစဉ်တွေကိုလှမ်းမြော်ပြီးကြည့်လိုက်တော့လေအနိစ္စတရားဒုက္ခတရားအနတ္တတရားတွေပဲ။ဘာဥဒိစ္စနဲ့လုတ်လဲ။ဆံရံထားတဲ့အဝိဇ္ဇာတနာဥပါဒဏ်ကြီးရှိတာရှိနော်။အဲဒီအဝိဇ္ဇာတနာဥပါဒဏ်ကြီးကြည့်လိုက်ပြန်တော့လေအနိစ္စတရားဒုက္ခတရားအနတ္တတရားသာမှန်နေတယ်။ဒါကြောင့်အနိစ္စဒုက္ခအနတ္တဖြစ်တဲ့ဒီတရားတွေကိုမိမိကညှနှိုးတဲ့အတွက်ပြုစုပြုထောင်ထားခဲ့ဒီဝိဇ္ဇာတနာဥပါဒံဆိုတဲ့အကြောင်းတရားတွေကိုမြတ်လို့တာကအကျိုးကိုလွန်လန်းတောင့်တလို့မြတ်လို့တာဒီဝိဇ္ဇာတနာဥပါဒံသင်္ခါရကံတွေကိုအခြေခံပြီးဖြစ်ပေါ်မဲ့အကျိုးတရားတွေကိုမြတ်လို့နေတယ်အဲ့ဒီမြတ်လို့ဟုတ်လက်မြေပြန်ပြောင်းပြီးကြည့်လိုက်တော့ဘာကိုအခြေခံတယ်လို့ပြောတော့ဝိဇ္ဇာကိုအခြေခံထားအဝိဇ္ဇာကဒီတရားတွေဒီအိဋ္ဌာတရားဒုက္ခတရားအနတ္တတရားဖြစ်တယ်လို့မသိအောင်ဖုံးထားပြောယုတ်တရားအစုဘုံသာဖြစ်တယ်နန္တရားအစုဘုံသာဖြစ်တယ်အကြောင်းတရားအစုဘုံအကျိုးတရားအစုဘုံသာဖြစ်တယ်အနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံသာဖြစ်တယ်လို့မသိအောင်ဖုံးထားမသိအောင်ဖုံးထားတဲ့ဒီအဝိဇ္ဇာမောဟကိုအခြေခံပြီးတော့ဒီယုတ်နန္ဒီအပေါ်နဲ့ကြွတက်တတ်မဲ့နေတဲ့တဏှာတရားကြီးပေါ်လာဒီအဝိဇ္ဇာနဲ့တဏှာကိုအခြေခံပြီးတော့မှကံဒီကိုပြုစုပြုထောင်ထားတာဖြစ်တော့ဒီကံဒီကအကျိုးပေးတဲ့အခြေခံမှာအနိစ္စဒုက္ခအနတ္တအစုအပုံဖြစ်နေတဲ့ခန္ဓာငါးပါးယုံကြည်နံတရားဆိုတဲ့အကျိုးတရားတွေကိုသာလာပြီးရရှိခြင်းဖြစ်တယ်နော်အဲ့ဒီခန္ဓာငါးပါးတွေကမူလကအနိစ္စတရားဒုက္ခတရားအနတ္တတရားစဉ်းစားဧကံမှန်တယ်လို့သိထားပြီးရင်လည်းလိုချင်တဲ့စိတ်နဲ့မထူထောင်ဘူးလားလို့ပြောတော့တဏ္ဏမကုန်သေးရင်တော့တချို့တချို့သဘောရီမှာထူထောင်ကြခြင်းနဲ့အနိစ္စဒုက္ခအနတ္တတို့ပြီးတော့သိဒီမိမဲ့တော့ဒီအနိစ္စဒုက္ခအနတ္တမှာထုံမမဲ့ဓာတ်ကလေးတွေကိုမိမိတို့ကသိပြီးတော့ညှော်နေတောင်းတထားတယ်။ထုံမနဲ့ဓာတ်ဆိုတာကတော့ဒီအနိစ္စဒုက္ခအနတ္တဖြစ်နေတဲ့ခန္ဓာ၅ပါးတို့ရဲ့အထက်ထက်အထွတ်တန်တမ်းမဲ့သဗ္ဗညုတဉာဏ်တို့သစ္စေကဘောဓိဉာဏ်တို့အကတဝကဘောဓိဉာဏ်တို့မဟာတဝကဘောဓိဉာဏ်တို့ပဂတိတဝကဘောဓိဉာဏ်တို့ဆိုတဲ့ဒီဘောဓိဉာဏ်တစ်ခုကိုညွေတောင်းတနေတယ်နော်အဲ့ဒီလိုတောင်းတခြင်းရဲ့နောက်ဆုံးမှာလဲအဝိဇ္ဇာတနာဥပါဒံကြီးကပ်ပြီးပါနေပါတယ်ဖတ်ပြလို့အဝိဇ္ဇာတနာဥပါဒံမပါဘဲနဲ့တန်တန်ဖြစ်ကြီးညာယောဓမ္မတာမရှိဘူးဒါကြောင့်ဒီအဝိဇ္ဇာတနာဥပါဒံတို့ရဲ့နေဒီသဗ္ဗညုတဉာဏ်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ရဲ့ခန္ဓာ၅ပါးရရှိသည့်အဋ္ဌိတုကအကျိုးပေးနိုင်တဲ့သွားအားရှိနေတယ်တခြားတခြားသဘောရီအတွက်တော့ပြောစီရတော့မလိုတော့နော်ဒါကြောင့်အနိစ္စဒုက္ခအနတ္တသာမှန်နေတဲ့ခန္ဓာငါးပါးကိုမိမိတို့ကလိုလံတောင့်တနေတဲ့အတွက်အဲ့အနိစ္စဆိုတဲ့အထက်မှာဒီအိုခြင်းစရာတရားလည်းပါမနေဘူးလားပါနေတယ်ဒါကြောင့်အနိစ္စဒုက္ခအနတ္တဖြစ်နေတဲ့ဒီခန္ဓာငါးပါးကိုလိုလံတောင့်တတယ်ဆိုရင်ပရိသန္ဓေတိနိယချင်းဇာတိဒုက္ခကြီးနဲ့ရင်ဆိုင်ရပါလို့ဤဇာတိဒုက္ခဘေးဆိုးကြီးနဲ့တွေ့ရပါလို့ဤသရခေါ်တဲ့အိုခြင်းဘေးဆိုးကြီးနဲ့တွေ့ရပါလို့ဤ
မရဏခေါ်တဲ့ဒီပြေဆိုကြည့်တဲ့တွေ့ရပါလို့ဤဆိုပြီးတော့ဇာတိသရမရဏလို့ခေါ်ဆိုအပ်တဲ့ဒီဒုက္ခတွေကိုအမတ္တလိုခြင်းကြောင့်တတ်တဲ့စိတ်ချခြင်းဘာမှမကူတူကြီးနေတာနဲ့မတူဘူးလားတူနေတယ်ဒါကြောင့်နော်ကာမဂုဏ်တို့တစ်ခုပြည့်တဲ့အချင်းခံမှာစိတ်ချတတ်ဖို့တော့ဒီလိုနေပြီးတန္တရာကြီးဆုံးရှင်တဲ့သူတော်ကောင်းများအတွက်နော်ဒီတော့ဒီနေရာမှာခொဏက နိဗ္ဗာန်ခொဏကဖြစ်ပေါ်လာတဲ့ခန္ဓာလေးလန့်ကြည့်လိုက်တော့မိမိကအိုခြင်းဇရာတရားကိုနှိမ့်ချိုက်ပြီးရွေးချက်ကလေးပြန်ပါဖြစ်လို့လူလောကလူ့ဘဝကိုလိုခြင်းနေဆိုတာကလူ့ဘဝမှာဒီအိုခြင်းတရားကရှိနေတာလူ့ဘဝကိုလိုခြင်းနေဆိုရင်လူ့ဘဝနဲ့အိုရပါလို့အိုခြင်းတရားကိုလိုခြင်းနေတာနဲ့အတူတူပဲလူ့ဘဝမှာတည်ခြင်းတရားတွေရှိနေတာလူ့ဘဝကိုလိုခြင်းနေဆိုရင်လူ့ဘဝအဖြစ်နဲ့တည်ခြ
ကိုပြုစုပြုထောင်ခဲ့တဲ့အတွက်ထုတ်ကန်ဒီကအကျိုးပေးဖို့ရန်အခါခွင့်အသိနဲ့အချင်းခံမှာကုလလူဘဝမှာလာပြီးတော့ပြိတန်ဒီဒီနေရာချင်းဆိုတဲ့အရှင်ဒုက္ခနဲ့လည်းတွေ့ရတယ်။တရေညောင်းသောဘဝမှာတယောက်ဆိုပြီးသူတို့ဘာတွေထူမှထားလို့ရတယ်ဘဝ။သူတို့ဘာတွေ့မှစမ်းလို့ရတယ်ဘဝမျိုးအထိရောက်အောင်အိုးခြင်းပြရည်ကိုလည်းလာပြီးသိဆင်းရခြင်းဖြစ်။ဒီလိုအိုရဘဝရန်အတွက်မိမိကကန်ဒီကိုပ
Dilo Divoya, I don't mean that, can you go to the Pitong Hera? Taja. Luva, Logene, so that the family neighbor that she will. Luva, Mayashima, Pritaniyama, Doka, Ome, Doka, Name, Doka, Diame, Doka, Soyame, Doka, Busiame, Doka, Mujuame, Doka, Kosiame, Doka, Jesiame, Doka, Bizabuame, Doka, Didoka, the Pago, Slambi, Majibu, Swing. Maji only never did Luva, Yogare, Kadidoka in the Lumina. Lubu Taja Luba go loginess in Luba, my yashi met the doka di Guru, Slambi to forget me on Gibo, Lure. Any doka di Lomimiga, Jinsa and Lodala, Jimson Lubula. Loji the la, Lomashi Buddha, Dime Gongo, Bohago, Mia. Lomashi Gabusino, Palova, eh? Easy and doka upon her. Loya and no jump in there, Yagonigo. You can hear me. No, not any of the graduates of him. No, a visit as that he dog and that he know what Magandara, but we thought we at Dadava. Sradoga and Dada Anabana Rita, the Dogana, we at Dadava. Marana dog and Doga, the Ria Banta, what any. We had a Bragamada, Walla di and Yavia, then about the now we at Dadava. A visit any dog, Ida is any dog, Radoga, Marana doga, do it. Zadi doka, Britannia, Dinia, Zadi doka, Yago, Zadi Nawamha, Gandara, Bodawia, again, the Guad, Kedo, Gizodo, Kri, Gedo, Dunin, Gedo, Tadaba, Mahi, again, the Guad, Gizodo, Kri, Kri, Gesra, Gandara, Kri, Gel, Kovar, Your Lord, Lomio, Kajo, Dawia, and Long Kakeni, Kri. Dolan ki le si le, the gandara ki le le si le, ye lang ki le le si ja bhar, na? The fag ane, the fag bhaksha jodha bhuya, amedan kankhe ni le, thi gheri. Eri thi gheri go, tuddun pilai khane bhane duga, ye thi gheri gare, abhi dit nasari si. Abhi nasari si nesra ga, ye thi gheri madde lau da, bhi andre nyungguri, si nire, chende deja asasi da, bhi andre li le si re, ngambo khombani asasi da, bhi andre li le si re. Ye bhe asasi da, bhi andre li le, nyungguri si, na? Ari lo be andre abhi anazari bhi ni re khige go to tu bhi nahi khane zadi to khane te dure bhaja ami wane mabri khane di ni re achin ga ga ni sa bhi lo shin sa bhi lo tan myo bhi chi lai ni ami wane ma ko la sa la ni re achin ga le tan chi lai chan da re achin bhana kwa chi ne de kwa ma ma chi phat la bhi lo bwa de sa ko bwa ko pyan mi sa chi chi ba nga di chan nyan da da ne blo myo ni ya One and Jogan born in the Long Yan Sassy Gilet, Sanda Gilet, so that a chain in Kadi, Mapisala, Mabiovasa, Minna, Siko, Killing, eh? Pussy added a chain, Jessie added a chain, Pussy added a chain, Payman Zian added a chain you got up for you, yes. Raja, Lubu and Jago, Yola, Jenny, a genie, the God, these are the people, these are the Yaga, two billion, eh? Not a good. Rado Gazra, Doga, Goda, do a bin in the Guafi dog, he can hide.
أنا بنارهي دادا كنو ساوه دوخوة سيدو دروائي وَيِنْ كَبْيَا يُنِي دَوْتَ دَوَائِ دُبْلَا وِيَا أَمِنْ سِدِي أَشِكَ دُوْتَ دَبَمَائِ كَكْرَ كِي دُوَرَ نَكُلَ دِنِيَمَا يِنْ كَبْيَا دُوَرَ يِنْ كَبْيَا دُوَرَ فِيهَا لَا سَمَّ دُوَالُ مَسِدُ سَبِدُ دُوَانِيَانِ أَمَدْا آنوَ نِيدَ يَوْجَا ဒီနေ့ကဒီကကြီးပြောကဥစဉ်တော်တဲ့နေ့တော့ပြင်းစားတဲ့ပါလာတဲ့အကြောင်းအရာလေးတခုရောက်ထားဘူးတော့နော်အာဖရိကတိုက်ဖက်မှာဆိုလားလေးမြန်တစ်စီးပြကြလိုက်တာအမျိုးသမီးတွေတူမသေးပဲနဲ့ပြန်နေတယ်။ဆန်းဆန်းကြောင်းခေါ်တဲ့ရေလန်းလေးတခုကိုသူရှောက်နေလိုက်တာစက်ခွန်ရဲ့ကြားရတယ်။ခီးကြီးခီးကြီးနော်အဲ့ဒီလိုခီးကြီးမသေးခဲ့ပါဘူးနောက်ဆုံးကက်တင်မဲ့ပုဂ္ဂိုလ်တွေ့တော့အသက်ရှည်လာတဲ
ဘဝတခုကိုသွားနေရတဲ့အချိန်မရှိလောက်နော်ဒါကြောင့်မိမိတို့ကဒီလူဘဝကြီးကိုဆန်းတာတဲ့ရှင်နေပြီမဲ့လို့မိမိလာခဲ့တဲ့လမ်းကြောင်းကိုပြိကံဒီကနေကိုအချိန်ကြီးပြန်ပြောင်းပြီးဆန်းစစ်ကြည့်လိုက်တော့ယာတိခေါ်တဲ့နာကျင်တရားအညစ်မအနစ်ဆက်ခံရတဲ့အချိန်ဇရာခေါ်တဲ့ဥဉ္ဇင်းတရားအညစ်မအနစ်ဆက်ခံရတဲ့အချိန်ကြီးကပဲပို့ပြီးတော့များနေတယ်နော်ကဲနောက်တစ်ခု မရဏဒုက္ခမရဏဒုက္ခကိုဒုက္ခလာတာအမရှိသည်ဖြစ်၍ဣရိယာပတ္ထဘုဒ္ဓနှင့်ဣရိယာဘုဂ်ကိုဖြစ်စေခြင်း၌ဝိဟန္တံပရဂမတကင်းသောလုံလဝေယျရှိသောယောက်ျားကိုဝါဘာမခုခံနှိမ့်တဲ့သံအမရှိတဲ့ယောက်ျားကိုဝလာတိဟိရှင်သစ်တေတအဆရှိသောတာယတ္တိဆံတို့သည်အနယပြတနာပါဒနာဝိယအကျိုးမဲ့ပြည့်စည်ခြင်းသို့ရောက်စေခြင်းကဲ့သို့တတ္တပ္ပမာဤ နောက်ဆုံးခုနကအာရိကပြတ်သွားပြီအစမ်းနဲ့ရိတ်ခါကလည်းပြတ်သွားပြီခီးကသွားနေပြီဒီခီးကမှရှင်သစ်တင်ကြအစရှိတဲ့အန္တရာယ်ကလည်းသိပေါ်ပြီဒီအန္တရာယ်နဲ့ရင်ဆိုင်ရတဲ့အခြေခံမှာမိမိမှာဒီအန္တရာယ်ကိုခုခံနှိမ်တဲ့ကျွမ်းအားတွေတခုမှမရှိတော့ဘူးအစကြနော်ရိတ်ခါကပြတ်နေရနောက်ထပ်လည်းအကူအညီပေးမယ်ရိတ်ခါမရအောင် ရိတ်ခါပြတ်လို့အားနှဲ့နေတဲ့အချိန်ခါမှာရှင်သစ်တေကျအဆက်ရှိတဲ့အန္တရာယ်ကိုခုခံကာကွယ်နိုင်တဲ့စွမ်းအင်တွေကလည်းအကုန်လုံးကုန်းတဲ့အချိန်ခါကျမှဒီရှင်သစ်တေကျအဆက်ရှိတဲ့သွားရင်းနဲ့လာပြီးရင်ဆိုင်ရတော့ဒီကောင်းလေးကဖတ်လို့အကျိုးမဲ့ပြည့်စုံသွားအောင်ဆက်စီးကြရတယ်ဒီတော့ခုနကဒီမဲ့သရဝတ္တဥပ္ပိုလ်လက်မြှုပ်ပြီးကြည့်လိုက်တော့မသိခင်မှာစားလို့မဝင်တော့အချိန်ခံလာတယ်စားလို
တဲ့မရဏရှင်ပြင်းမင်းကအပြည့်တိုင်ထုတ်ခဲပြီးတော့ဆုတ်ခွသွားပြီဘာတတ်နိုင်သေးလဲဘာမှမတတ်နိုင်ဘူးဒါကြောင့်ဒီလိုပရိသန္ဓေနေရတဲ့ဒုက္ခအဘိဇ္ဇကြီးဒီလိုအိုနေရတဲ့ဒရာဒုက္ခအဘိဇ္ဇကြီးဒီလိုသိနေရတဲ့မရဏဒုက္ခအဘိဇ္ဇကြီးအဲ့ဒီဘိဇ္ဇကြီးကိုမိမိတို့ကလိုလန်းတောင့်တတဲ့အချိန်တုန်းကတော့ပြုခဲ့ပြီနော်ပြုခဲ့တဲ့အတွက်ဒီလူ့ဘဝရောက်ကြဖြစ်တဲ့ကံတွေကိုပြုစုပြုထောင်ခဲ့လို့ဒီလူ့ဘဝတော့ရရှိပြီဒီလူ့ဘဝမှာခုပရိသန္ဓေနေရတဲ့ပြည်စုံကြီးလည်းမိမိတွေ့ပြီအိုနေရတဲ့ပြည်စုံကြီးလည်းတွေ့ပြီနောက်ထပ်လည်းတရားမဲ့ပြည်စုံကြီးတွေ့ရအောင်မယ်ဒါကြောင့်ဒီပြည်စုံကြီးတွေမှာပြုခြင်းလွတ်ခြင်းတွေဆိုရင်ပေါ့ပြုရပြုကြောင်းလွတ်ရလွတ်ကြောင်းဖြစ်တဲ့တရားကောင်းတွေကိုကြိုးပမ်းဖို့ရအတွက်ဒီချင်းခါဒီအကောင်းဆုံးအချိန်ပဲဖြစ်တယ်။နောက်ထပ်အချိန်နှောင့်သွားလို့ရှိရင်ကြိုးပမ်းဖို့အချိန်မရခဲ့ဘူးနဲ့ပြီမလဲ။မိမိအတွက်သာသနာတော်နဲ့တွေ့တာအကျိုးရှိပါအောင်နော်။မရှိတော့ဘူး။အဘေသန္တာဝဆင်းကြီးမှထုတ်ဆောင်ခဲ့ခြင်းပြင်းထန်တဲ့သွားအပြည့်အဝရှိနေတဲ့အဘေသန္တာဝဆင်းမှလွတ်ရလွတ်ကြောင်းဖြစ်တဲ့သီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းခေါ်တဲ့မွန်မြတ်တဲ့ပြည့်စုံတွေကိုကျင့်ဖို့ရန်အချိန်အခါရှိနေတော့မှမကျင့်ပဲအချိန်လွန်သွားပြီဆိုလို့ရှိရင်တော့ဘာမှဘုရားကလည်းကျေလို့မရနိုင်တော့ဘူးဘာမှကျဲတင်းနေတဲ့သွားတယ်လေမရှိတော့ဘူးဒါကြောင့်အကျိုးမဲ့ပြည့်စုံခြင်းကိုမရောက်အောင်မိမိတို့အကျိုးတင်းပြီးပြည့်စုံဖို့မကောင်းဘူးလားဒီကောင်းတယ်နောက်တစ်ခုဒီပရိသန္ဓေနေရတဲ့ဘေးဆိုကြီးအိုးရတဲ့ဘေးဆိုကြီးနားရတဲ့ဘေးဆိုကြီးတွေဆိုတာကရဝါရီအမတန်ရွှန်ရှန်ဆက်ဆုံးနေတဲ့ဘေးဆိုကြီးကဖြစ်ပါတယ်ဒီဘေးဆိုကြီးမှမိမိတို့ကနောက်ထပ်တဖန်မတွေ့ရမတွေ့ကြောင်းဖြစ်တဲ့လမ်းကောင်းတွေကခုအချိန်ခါမှာကျိုးပန်းဖို့ရအတွက်ဦးဇင်းတို့ဒီသာသနာတော်မှာသင်ချရှိပြီပါလေ
ဒီသာနာတော်မှာလို့စနစ်တကျကြည့်ရင်ဆိုတာကမရှိဘူးအဲ့တော့ဒီစနစ်တကျကြည့်ခြင်းလေးရှိနေတဲ့အပိုင်းမှာလဲနောက်ထပ်တပံပြန်ပြီးဆန်းရှင်ကြည့်လိုက်တော့ဘဂတိမျက်စိအမြင်နဲ့ဖျက်ရှင်အမြင်မျက်စိအမြင်ဒီမတူဘူးမတူဘူးလို့ဆိုဥစဉ်တော့နည်းနည်းချက်ပြီးပြောပါ 30 နတ်ဒေရှိမဲအဘယ်၄ဘုံသားတွေရှိမဲဆိုတဲ့ဒီအဆင့်အတိပြောပြီးရင်းနော်အဲဒီကနေစွန့်ရင်းကထက်လာလို့30ဘုံကိုခြုံငုံပြီးကြည့်နိုင်တဲ့အချိန်ခါမှာမိမိတို့ကဒီ30တဘုံအဖွဲ့အစည်းရှိတယ်ဆိုတာတော့အတော်အသင့်လက်ခံနိုင်တဲ့စွန့်တွေပေါ်လာတယ်အတော်အသင့်လက်ခံနိုင်တယ်ဆိုတာကတော့မိမိတို့ရဲ့ဉာဏ်စွန့်ဉာဏ်စွန့်အင်ကအတိတ်မထက်မြက်ဖြစ်ပြောတာပါ ချက်မြက်နေခဲ့မယ်ဆိုလို့ရှိရင်အရုပဘုံနေမှာရှိနေတဲ့ညီမာရီရဲ့နန်းပြားတွေကိုပဲခြုံငုံပြီးရှုနေတဲ့စွာတွေပေါ်ခဲ့ရင်အဲ့ဒီအရုပဘုံနေရှိတယ်ဆိုတာလည်းလက်ခံနေတဲ့စွာတွေပေါ်လာပါလိမ့်နော်ဒါကြောင့်ချင်းချက်အနေနဲ့ပြောတာပါနော်ဒီတော့မိမိတို့မှာခုနကညံစံညံစံစွန့်အားရှိခဲ့ရင်ပေါ့ဒီ30ဘုံအဖွဲ့ရှိဆိုတာကသင်္ချာရှိတယ်ဆိုတာက